阿妹姐，你好，你好啦哇！你好啦哇，姐姐。Auspicious of my dear friend, we will three times on the morning. 你好啦哇，姐姐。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 你好啦哇，姐妈妈什么 MU 雷楼背包？什么 MU 雷楼背包？好好，爱博在雷背包。亚比啦，亚巴比，给亚巴比，我给结束吧。啥子呢？明天多少路线？明天去哪路？开开到底线边上边呢？哦，上班没？直接上班没？结束吧。在哪？看哪看哪边的路呢？该咋说呢？上来呀！你来念名讲呗，我乌地卡罗七布拉杜，奥特巴卡蒂纳罗七布拉万，达玛里拉卡纳比尼亚，伊地卡罗比尼亚拉卡纳比尼亚，比尼亚，阿苏尼达玛美水罗，蒂拉达玛里比尼亚，你说阿皮阿先，好嘞，蒂亚来嘛，蒂拉达玛里比尼亚那一边送得嘞，伊地卡比尼亚拉卡纳比尼亚，阿苏尼罗曼罗帕蒂亚耶，拉加阿哈。Tante Nagasena Kain Lakhana Tinyati Pobewa Kho Maharaja Maya Houghton Diniyama YUTTAM.F Chedana Lakhana Tinyati Apisa Ovasana Lakhana Tinyati Tinyamaharaja Obijamana Wei Chanda Karan, Wei Tam Sedi, Ariya Tissa Ni Ripyat, Pakatani Karoti, Tato Yoga Vacharo, Nesan Diwa, Dokkan Diwa, Anatta Diwa, Sampapanyaya, Pasaditi, Mami Suru, Yoma Akhiyabo. Rajwaye,阿克呀，家里头会讲诶话，英语了不？写的哦，啊，巴黎站没出来，罗马路拍的，喏，咱们巴黎站出来说啊，嘎卡格人啊，有巴黎站说嘎卡格人啊，啥啥是人家出来？听嘛，罗马站说人嘎卡格人啊，加恰几千人，啥站说人加恰几千人，安尼出来，啊，他妈没收入几下不？喏，第一百里，这第一百里有啥家？Raja saw the room on it. Milena made you, no, eh? Milena mea, aha, piosule, the dole. Pandi Nagasina, Shantia Nagasina, that's who pant. Pandi, Pandi soe, Palilo, Shantia Lugora, Nagasina, Shantia Nagasina, gay. Do what may may want a kid at red. Not mammy zero, boga gay, interrogated sentence. Not yet, may what y'all mean and don't want it.阿拉说人，他说人，给伢赔伢老的，但是妈咪是落地的，不过老娘家里的嘛，不善娘家里，高价给伢杀的，给伢赔伢赔江苏来提的，我老他他把你先话没说人接点的，他妈咪是落皮，现在要维修，他开始累的太多阿皮，那边温度低了嘛，那边温嘛，巴黎的家里啊，等下比较说，家里内有那些变地的样的。巴黎的 language 撇得多，他妈没说话。你呢？他那是讲，你呢？格里亚的那里有地呢？来接你啊？来跟陪呀？跟地呢？叫了跟拉克纳，啊，陪拉克纳的，接你的，接你来的。你看嘛，年纪呀，现在个在哪？没人哦。他说，接你我陪拉克纳去的呢，来接你也拉克纳没得嘛？不陪我，谁人话靠先生？Maharaja, Tiniyama Sabjaydi,
မဟာရာဇာမဟာရာဇာမင်းကြီးပုတ်ပေပုတ်ပေဝါခေါ်ရှေးခါတုန်းကလေမယားငါတို့ဟာဟုတ်တန်ဆိုခဲ့ပြီတဲ့ဆိုတော့မိလိုက်နာမင်းနဲ့ရှင်နာကတိန်ကမေးဖြေတွေအများကြီးမေးတဲ့အခါမှာသူမေးတဲ့မေးခွန်းတိုင်းတမာရီဆိုတာဘာလဲသူ့အဖြေပေးပြီဒီတစ်ခါသူကပညာဆိုတာဘာလဲဆိုတော့ငါရှေးတုန်းကလေမင်းကိုဖြေခဲ့ပြီတဲ့ခြေဒနာလက္ခဏာခြေဒနာခြိတက်ကလာတယ်သူသည်ဖြတ်ချင်းဆိုတဲ့အတိတ်ပဲခြေဒနာလက္ခဏာပညာတိအဲပညာဟာတဲ့ခြေဒနာလက္ခဏာပိုင်းခြားတဲ့သဘောဖြတ်တယ်ပိုင်းခြားတယ်ပိုင်းခြားတဲ့သဘောရှိတယ်တဲ့ဆိုပြီးသူ့ကိုပြောပြလိုက်เนาะစေတနာပိုင်းခြားတဲ့သဘောရှိတယ်အပိစာเนาะသို့တော်လည်းပဲဩဘာစနာလက္ခဏာဩဘာစနာထွန်းလင်းတောက်ပါတဲ့လက္ခဏာပညာတိပညာထွန်းလင်းတောက်ပါတဲ့လက္ခဏာလည်းရှိနေတာဒါဆိုရင်မင်းရရှင်နာကတင်တာကိုပညာဆိုတာဘယ်လိုလက္ခဏာလဲဆိုတဲ့အတွက်ပညာပိုင်းဖြတ်တဲ့လက္ခဏာပညာထွန်းလင်းတောက်ပါတဲ့လက္ခဏာရှိတယ်အဲ့တော့မှဒီမှာပညာမဟာရာဇာမဟာရာဇာသည်ကတ္တာဘုတ်ဖြစ်တဲ့အတွက်မင်းကြီးပညာသည်ဥပ္ပကြမာနာဥပ္ပကြမာနာဥပ္ပကြဆိုတာဖြစ်ပေါ်သည်ရှိသောအဝိဇ္ဇံကကာရံအဝိဇ္ဇာအဝိဇ္ဇနာကာရံဆိုတာအမိုက်တိုက်ကိုအဝိဇ္ဇာအမိုက်တိုက်ကိုတဲ့ဝိတံစေတိဝိတံစေတိဆိုတာထွန်းပြဤဒါမှမဟုတ်ရင်ထွန်းပြဤမဟုတ်ဘူး sorry ဝိတံစေတိမှုန့်ဖြင့်ဖြစ်စီဤဒါဆိုရင်ပညာပိုင်းဖြတ်တဲ့သဘောဖြစ်ရှိတယ်ပညာထွန်းလင်းတဲ့သဘောရှိတယ်ဆိုရင်ပညာဖြစ်ပေါ်လာရင်အဝိဇ္ဇာဒါဆိုရင်ဓမ္မမိတ်ဆွေတို့သိပြီးသားစောစောကဆရာကြီးလည်းတင်သွားတယ်ပရိသတ်ဘုံသားရဲ့သဘောတရားလေးအဝိဇ္ဇာဖြစ်ခဲ့ရင်ဘာဖြစ်သွားလဲတန်တရားလည်းွားတယ်နော်အင်္ဂါ7ပါးနဲ့တွေ့ပြီးရောပရိစ္ဆာသမုပ္ပါဘောဇာတိကိုစကားလို့ဖြစ်တယ်ဒီမှာအဝိဇ္ဇန္တကရံဝိဒံစေတိအဝိဇ္ဇာဆိုတဲ့အမှောင်တိုက်ကိုပုတ်ထွင်ဖြတ်စည်းတယ်အရိယသစ္စာနိဒီနေရာမှာနိဝိမုံအရိယသစ္စာနိအရိယသစ္စာကိုတဲ့ဆိုဓမ္မမိတ်ဆွေတို့သိပြီးသားအရိယသစ္စာသစ္စာလို့ပြောလိုက်တယ်ရာသစ္စာဘယ်နှပါးရှိလဲသစ္စာ4ပါးရှိတယ်ဒုက္ခသစ္စာသမုဒိယသစ္စာသမုဒိယသစ္စာနိရောဓသစ္စာမဂ္ဂသစ္စာနော်အဲ့တော့သစ္စာလေးပါပါကထာနိဆိုတဲ့အဓိပ္ပာယ်ပေါ်လွင်ထင်ရှားအောင်ကရောတိရဲ့ပြုပြီးရဲ့ဒါဆိုရင်ပညာသဘောနဲ့ပညာဟာပိုင်းဖြတ်တဲ့လက္ခဏာထွန်းလင်းတောက်ပတဲ့လက္ခဏာရှိရဲ့ဆိုရင်အဝိဇ္ဇာဆိုတဲ့အမှောင်တိုက်ကိုမှုန့်ဝင်ဖြတ်စည်းတယ်အရိယသစ္စာကိုပေါ်လွင်ထင်ရှားစေတယ်ဒီနေရာမှာတတော TATO တောတာဖြစ်နေเนาะဓမ္မမိတ်ဆိုလို့နည်းနည်းလောက်ကွန်ပျူတာအဲ့ဒါလေးတွေကိုခွင့်ဆိုပေးတောတာဖြစ်အဲတတော TATO တတော်ဆိုတဲ့အဓိပ္ပာယ်ဟာထိုးနောက်ဆိုတဲ့အဓိပ္ပာယ်ဒီနေရာမှာတော့အပေါ်အစာကြောင်းတွေကိုသူကနှွှန်းကျင်တဲ့အခါကျတော့ထိုးတို့ထင်ရှားတော့じゃเนาะထိုးတို့ထင်ရှားတော့じゃယောဂါဖက်ချရောဒီနေရာမှာရိုဘန်တန်နဲ့ထွက်ရင်ဝါတန်ဒီဝါလုံးထွက်ဘူးဖဗီအဗလို့ဆိုတယ်ယောဂဗချရောယောဂဗချရောဆိုသည်ကမထန်အားထုတ်တော်သူဒီအနိစ္စံတိဝါအနိစ္စမမြဲတဲ့သဘောအနိစ္စံတိဝါမမြဲတဲ့သဘောဟုဝါဆိုတဲ့အဓိပ္ပာယ်၎င်းနော်မမြဲတဲ့သဘောဟု၎င်းဒုက္ခံတိဝါဆင်းရဲခြင်းဟု၎င်းအနတ္တံတိဝါအနတ္တာတိဝါအနတ္တတူတူပြောရင်အဆိုးမရဘူး။ဘာလို့အဆိုးမရဘူးလဲ။ဒီခါကျတော့အရှိလေးသိရမယ်။ဘာတွေကိုအဆိုးမရဘူးဆိုတော့တာယာသက်မှတ်စရာကောင်းတဲ့အဆိုင်ခဲအနှစ်တွေမှန်ပါ냐။အဆိုးမရဘူးတဲ့။စံပတ်ပညာယစံပတ်ပညာယဟောရပဲဓမ္မမေဆေတို့။စံပတ်ပညာယဆိုတာဖြောင့်မှန်သောဉာဏ်နဲ့ပတ်စတိတိရှုမြင်နိုင်တယ်တဲ့။အဲ့တော့ဒီလိုနာမည်ရရင်เนาะအရှင်နာကတိယောပညာရဲ့လက္ခဏာရောဘလို့လဲတဲ့မေးလိုက်တယ်ဆိုမှပညာရဲ့လက္ခဏာဘလို့ရှိတယ်လို့မေးတော့အရှင်တော့ကလည်းဆိုခဲ့ပြီးပြီရှိတယ်ပညာရဲ့လက္ခဏာဘလို့ရှိတယ်ဆိုမင်းကြီးတဲ့ပညာဟာပိုင်းဖြတ်တဲ့လက္ခဏာခြေဒနာလက္ခဏာပညာတိဩဘာစနာလက္ခဏာပညာတိပိုင်းဖြတ်တဲ့သဘောရှိတယ်ထုံးနေတဲ့သဘောရှိတယ်ဒါဆိုရင်အဲ့ပညာကကိုယ့်ရဲ့ဇာတ်မှာဥပ္ပိချမာနာဖြစ်ပေါ်လာခဲ့လို့ရှိရင်အဝိဇ္ဇာနာကာရံဝိဒံစေတိ
အရိယသစ္စာနိပါကထာနိကရောတိရဲ့အဝိဇ္ဇာအမှန်တိုက်ကိုမှုတ်နဲ့ဖြက်စီးမယ်အရိယသစ္စာလေးကိုရမယ်ဒါဆိုဓမ္မမိတ်ဆိုလို့သစ္စာလေးပါးကိုသိတယ်ဆိုတာဒါပညာနဲ့ပိုင်းခြားသိတာပညာရှိလို့ပညာနဲ့ပိုင်းခြားတယ်လို့သစ္စာလေးပါးဆိုတာကိုဓမ္မမိတ်ဆိုလို့သိတာသစ္စာလေးပါးဒီငရဲကိုမတော့ဘူးနော်ပြောကြတယ်ဒါဆိုရင်အခုဓမ္မမိတ်ဆိုလို့တရားရဲ့သဘောအရနှိမ့်စလို့သိရင်ဒုက္ခလို့သိခြင်းအနတ္တလို့သိခြင်းဒီဘာကြောင့်လဲကိုဘကိုပြန်စဉ်းစားလိုက်ဆိုဓမ္မမိတ်ဆွေတို့အနေစားဒုက္ခအနတ္တလို့သိတာကိုသိတဲ့ဟေ့ဆိုရင်ဓမ္မမိတ်ဆွေတို့မှာ wisdom လို့ခေါ်တယ်ပညာလက္ခဏာပညာအဲ့ပညာဆိုတဲ့သဘောတရားရှိလို့ဒါဆိုရင်လူတိုင်းဟာအနေစားဒုက္ခကိုဒုက္ခဖြစ်နေမှန်းသိရတဲ့လေအဲ့ဒုက္ခကိုပျော်နေတဲ့လူရှိတယ်ဒါမှမဟုတ်လေတချို့ကဒုက္ခကိုဒုက္ခဆိုရင်ဓမ္မမိတ်ဆွေတို့အနေစားဒုက္ခအနတ္တခွဲရပြီဟေ့ဆိုရင်ဒီနေရာမှာပညာရဲ့သဘောပညာရဲ့လက္ခဏာကိုအဲနားလည်လို့ပဲဒါမှမဟုတ်ရှင်းနာသိညာမိလိုက်နာမင်းကြီးကိုပညာရဲ့လက္ခဏာအပါရှိတယ်သူရဲ့အနှိမ့်ချုပ်ပါအဝိဇ္ဇာအမှောင်တိုက်ကိုမှုန့်နှင်ဖြက်စီးမယ်အရိယသစ္စာကိုသိမယ်အရိယသစ္စာကိုသိမှသာဓမ္မမိတ်ဆွေတို့ကအနိစ္စဒုက္ခအနတ္တကိုသိနိုင်မှာ哦ဒါကြောင့်မို့ပညာလက္ခဏာရှိတဲ့သူဒီအနိစ္စဒုက္ခအနတ္တရဲ့သဘောကိုသိတယ်အဲ့တော့ခေါကကိုစမ်းစစ်ကြည့်လိုက်နော်ကိုကလည်းစာရည်နဲ့ဖြည့်စုံနေတဲ့လူဆိုရင်တစ်ခါလေကြာရင်ကိုက apply လုပ်ရမယ်။ကိုကိုယ်တိုင်ရောအနေစာဒုက္ခအနတ္တသိနေပြီလား။သိနေပြီဟေ့ဆိုလို့ရင်ဒါကဥစ္စာကိုမှပညာဆိုတဲ့ wisdom ဟာရှိနေလို့ပဲ။တော့အတတ်ပညာတွေအများကြီးပွားယူပြီးတဲ့ပညာကိုပြောတာမဟုတ်ဘူးနော်။မြတ်စွာဘုရားရှင်ဟောကြားခဲ့တဲ့တရားတော်ကြီးသိတဲ့ပညာအနေစာဒုက္ခအနတ္တဆိုတာဒီအဲ့ဒီဘောလေးကိုရှင်းပြတဲ့အခါဒီနာမည်ကြီးကမပြီးသေးဘူး။ Oberman Grohe တိ။ဥပမာတစ်ခုကိုပြခိုင်းပေးမယ်။ Oberman ။နော်အဲ့တော့ advisor ကို Roman နဲ့လေးဖတ်ပြမယ်။ Oberman Grohe တိ။ယထာမဟာရာဇာပုရိသော။အန္တကာရေ။ဧဟေပတိပံ။သဝေစေယ။ပဝေထော။ဗဒါဘောအန္တကာရံ။ဝိဝိတာမေတိ။ ဩဝါစံကျနေတီအာလောကံပြချံစီတိရူပာနိသာသာတိကရောတိဧဝမေဝခောမဟာရာဇာပညာဥပိကြမာနာအဝိချန္ဒကရံဝိတာမေတိဝိကြောပါစံကျနေတိနာနာလောကံပြချံစီတိအရိယပစ္ဆာနိပါဌာနိကရောတိတတောယောဂဝချရောလေချန်တိဝါဒုက္ခန်တိဝါအနတ္တဒီနေရာမှာ A N A T T T F ဖြစ်နေတယ်เนาะဓမ္မမိတ်ဆွေတို့နည်းနည်းတော့ပြင်ကြည့်ပေးပါအနတ္တတိဝါစမ္ပပညာယပစ္စတိဧဝံခောမဟာရာဇာဩဘာစနလက္ခဏာပညာတိကလောစီဖန်းတိနာဂစေနာတိပညာလက္ခဏာပညာနော်ပဏာရသမောတဲ့ဒီခါကျတော့မိလိမ့်နာမင်းကြီးကြီးအရှင်နာဂတိန်ရှင်းပြတဲ့ဟာကိုသူဥပမာတစ်ခုပဲမိတော့တယ်သူနားလည်သွားပုံရတယ်ဒါတရားသဘောတွေရဲ့အဆုံးမှာအနိစ္စဒုက္ခအနတ္တရဲ့သဘောပဲအဲ့တော့ဥပမာအများကြီးမမိဘူးသူဥပမာတစ်ခုပဲမိတယ်အားကြောင့်မို့ Oberman Grohe တိကဲ Oberman Grohe တိမှာမိတ်ဆွေတို့ Oberman Grohe တိဆိုရင်ဥပမာကို Grohe တိပြပါအောင်နဲ့နောက်ထပ်ဥပမာလေးပေါ့စောစောလုံးကသူရှင်းပြတဲ့ဥပမာလေးသိပြီဆိုတော့နောက်ထပ်ဥပမာလေးသိပြီနေတယ်ယထာအကျင်ကဲ့သို့ဒီနေရာမှာမဟာရာဇာဒီကတားပုတ်ဖြစ်တဲ့အတွက်မင်းကြီးယထာအကျင်ကဲ့သို့ပုရိသောပုရိတလာလားယောက်ျားသည်အန္တကာရီမှောင်မှိုက်သောဂေဟေဂေဟဆိုတာအိမ်ကိုပြောတာဂေဟေအိမ်၌ပရိပန်နော်ပရိပန်ဆိုတာစီမီဒီနေရာမှာပရိပန်စီမီကိုပဝေစေယပါဠိတော်ဆိုရင်ပဝေစေယကိုတွန်းရည်လို့ပြောတယ်ဒီခေတ်အသုံးနှုံးလဲဆိုရင်ထွန်းရည်ပေါ့နော်ယောက်ျားတစ်ယောက်ကမှောင်မိုက်နေတဲ့အိမ်မှာစီမီးကိုထွန်းညိမယ်အဲ့ဒါလေးကိုပြောတာပဝေထောဒီနေရာမှာသူ့ရဲ့ပါဠိတော်အရာဆိုတွန်းပြီးတော့လို့ပြောတယ်ဒီမှာတော့ထွန်းပြီးတော့ဆိုတဲ့အထိပ်ပဲနဲ့ဓမ္မမိတ်ဆွေတို့ကြည့်ပေါ့နော်ပဝေထောထွန်းပြီးတော့ပတိဘောစီမီးဟာတဲ့အန္တကာရံအမိုက်မှောက်ဝိတာမေတိ
ထွန်းထုတ်ဤအမှတ်ထုတ်စီရောအလင်းကိုပြန်ပေးလိုက်တာအဲ့တော့အမိုက်ကိုဖယ်ရှားလိုက်တယ်အလင်းကိုရစေတယ်ဆိုတဲ့အထိတ်ပဲအောပါဆန်အောပါဆန်ဆိုတာအလင်းရောင်ကိုဂျနေတီဖြစ်ပေါ်စေတယ်အာလောကံအောပါဆန်ရောအာလောကံရောအလင်းရောင်နဲ့အတူပဲသူကကြတော့အာလောကံကြတော့အလင်းကိုဝိဒံစေတီထွန်းပြဤရူပာဏိရူပဆိုတာယုတ်တို့ပါတို့ဒါနံဝိဘက်တွေလေရူပာဏိအစင်းတို့ကိုပါကထာဏိပါကထာဏိထင်ရှားအောင်ကရောတိပြဤတဲ့ဒီနေရာမှာဓမ္မမင်းစုတို့ဖတ်လာတဲ့အချိန်မှာအခုမှကရိယာပုတ်ကလေးကိုသွတ်တွေ့လိုက်ရတာကရဒတ်စထမကရိယာပိုင်းဟာပြုတ်လုတ်တယ်လို့ပြောတာဒီနေရာမှာတော့ပြုတ်လုတ်ဤတဲ့နော်အဲ့တော့ဒီ sentence တစ်ခုလုံးဒီနံပုတ်တွေကရိယာပုတ်တွေနဲ့ပဲဓမ္မမင်းစုတို့လေနံလေကရိယာတွေကိုတီးမှဒီစာပိုက်တွေကိုဖတ်ရတာအဆင်ပြေမှာပေါ့အဲ့တော့ကိုကအနက်အဓိပ္ပာယ်တွေတီးနေမှာလေပါဠိရဲ့အသုံးနှုန်းတွေထပ်ခါထပ်ခါတုံးတဲ့အတွက်ဓမ္မမိတ်ဆွေတို့အရန်အခန့်ရှိပြီးသားသူတွေအတွက်အရန်အဆင်ပြေပါလေနော်ပါကတာနိထင်ရှားအောင်ကရောတိပြုဤတဲ့အေဝမေဝဤဤတူတာဖြင့်ခောစင်စစ်ဒါကခဏခဏတုံးတယ်ပုံဖြစ်နေနေနဲ့မဟာရာဇာမြင်းကြီးပညာသည်သမပေါ်ဒီရှိတော့တဲ့ဓမ္မမိတ်ဆွေတို့အဲ့ဥပိ္ပဇမနာအပေါ်မှာလည်းတုံးခဲ့တယ်နော်ဖြစ်ပေါ်ဒီရှိတော့အဝိချန္ဒကလည်းဒီစကားလည်းခဏခဏပဲအဝိဇ္ဇာလည်းအမိုက်တိုက်ကိုဝိဒာနေသည်အဲမှုန့်နှင်ဖြစ်စည်းတယ်ဝိကြောပါဇံဇနေသည်ဝိကြောပါဇံဝိဇ္ဇာအလင်းရောင်ကိုဇနေသည်ဖြစ်ပေါ်စေတယ်အဝိဇ္ဇာကိုဖြစ်စည်းပြီးတော့ဝိဇ္ဇာကိုဖြစ်ပေါ်စေတယ်နာနာလောကံနာနာလောကံဆိုတဲ့အဓိပ္ပာယ်ဒီဉာဏ်အလင်းရောင်ကိုဝိဒံစေတိထွန်းပြ၏အရိယသစ္စာဤအရိယသစ္စာဤဆိုရင်ဓမ္မမိတ်ဆွေတို့သစ္စာ၄ပါးကိုပါကထာနိကရောတိဟိုကတွဲရက်လေးပါကထာနိကရောတိတဲ့ပါကထာနိဒီထင်ရှားပို့လို့ရအောင်ကရောတိပြုလုပ်၏ရဲ့ဒီမှာနှစ်ခုတွဲလိုက်ရင်ပါကထာနိကရောတိထင်ရှားပေါ်လွင်ဤဆိုတဲ့ဒိဋ္ဌိတုံးလို့ရတယ်တတ်တော်အဲထို့သို့ဖြစ်ခြင်းကြောင့်ယောဂဝချရအဲတရားအထုတ်တဲ့ကမ္မဋ္ဌာန်းအထုတ်တဲ့ပုဂ္ဂိုလ်ဟာအနိချံတိဟာဒီမှာ A N A C C A N เนาะ A N I C C A N ဤဖြင့်အနိစံတိဟာမမြဲဟု၎င်းဒုက္ခံတိဟာဒုက္ခဟု၎င်းအနတ္တ A N A T T A R T T A လောင်းအနတ္တံတိဝါအနတ္တဟု၏၎င်းနဲ့စမ္ပပညာယပစ္စတိယထာလဲအပေါ်အပိုင်းမှာရှင်းပြတော့ပါပြီးသားပဲเนาะဒီမှာမိဆိုလို့စမ္ပပညာယဖြောင့်မှန်သောဉာဏ်ဖြင့်ပစ္စတိရှုမြင်နိုင်တယ်တဲ့အေဝံဤတို့လီခေါ်စင်စစ်ခေါ်သည်စာပိုက်တိုင်းမှာတွေ့ရတယ်เนาะမဟာရာဇာမင်းကြီးတဲ့ဩဘာစနလက္ခဏာပညာတိ။ဩဝါစနာလက္ခဏာထွန်းလင်းတောက်ပခြင်းလက္ခဏာရှိ၏။ဘာလဲပညာတိ။ပညာဟာထွန်းလင်းတောက်ပခြင်းလက္ခဏာရှိတယ်တဲ့ဆိုပြီးအဲ့လိုဟောလိုက်တဲ့အခါမှာမသူကကလောစီကတင်းနေအောင်ရှောက်ပတ်တဲ့ဗန္ဒီနာဂစေနအရှင်ဖျားလို့ပြောလိုက်တာ။အဲ့တော့မှဓမ္မမိတ်ဆွေတို့ဒီစာပိုက်ဒါဆိုရင်ပညာလက္ခဏာပညာတိ။ဘာလဲပညာလက္ခဏာပညာတိပညာနဲ့ပတ်သက်ပြီးတော့ဘလို့လက္ခဏာရှိတယ်လဲပညာရဲ့လက္ခဏာလူတိုင်းတွေသုံးသုံးနေတယ် wisdom ပညာဆိုတာဘာလဲပညာသည်ပိုင်းဖြတ်ခြင်းလက္ခဏာထွန်းလင်းတောက်ပါခြင်းလက္ခဏာပဲသူရဲ့အမြင်ကလေးကိုချုပ်လိုက်ရင်အဲ့ဒီပညာရှိရင်ဓမ္မမိတ်ဆွေတို့ကအမိုက်တိုက်လို့ခေါ်တဲ့အဝိဇ္ဇာကိုဖယ်ရှားနိုင်တဲ့ဝိဇ္ဇာဖြစ်ပေါ်စေတယ်ဒါဆိုရင်ဝိဇ္ဇာဖြစ်ပေါ်ရင်အရိယသစ္စာသစ္စာ၄ပါးကိုသိမြင်နိုင်အဲ့ဒီသစ္စာလေးပါးကိုသိမြင်နိုင်ရင်အနိစ္စဒုက္ခအနတ္တအဲ့ဒီတရားသဘောလေးကိုရှုမြင်နိုင်တယ်တဲ့ဒါဆိုရင်ပညာလက္ခဏာရှိမှအနိစ္စဒုက္ခအနတ္တဆိုတဲ့အရိယသစ္စာကိုမြင်နိုင်မှအဲ့တော့ပညာအနိစ္စဒုက္ခအနတ္တကိုမမြင်နိုင်ဘူးလေဆိုရင်ဒါပညာဉာဏ်နေပါလို့အဲ့တော့ပညာ wisdom ရှိအောင်ဓမ္မမိတ်ဆွေတို့ကဘာလုပ်ရမလဲအဝိဇ္ဇာအမိုက်တိုက်ကိုဖြိုခွင်းနိုင်အောင်ကြိုးစားရမယ်ဒါလေးဒီပထမတစ်လက်ချာတော့ကတမာရီဒီကျင်းမှုပြထန်းတာတရားသဘောအလုံးရဲ့အကြီးဟူတာသိရမယ်ပညာဒီအဝိဇ္ဇာဆိုတဲ့အမိုက်တိုက်ကို
မှုတွင်ဖြစ်စည်းတယ်အနေစာဒုက္ခအနတ္တရဲ့သဘောဓမ္မမိတ်ဆွေတို့အနေစာဒုက္ခအနတ္တသည်နော်နိဗ္ဗာန်ကိုသွားတဲ့အရတ္တဘက်ကိုရတဲ့နိဗ္ဗာန်ကိုသွားတဲ့နော်ပြောကြတယ်ယထာနဲ့သွားတယ်လေးရင်နဲ့သွားတယ်ကားနဲ့သွားတယ်တဲ့အဲ့ဒီသဘောကိုနှုံးပြတယ်အဲ့တော့ယထာနဲ့သွားခြင်းနဲ့လူကလည်းသွားကားနဲ့သွားခြင်းနဲ့လူကလည်းသွားလေးရင်နဲ့သွားခြင်းနဲ့လူကလည်းသွားအဲ့တော့အဲ့အနေစာဒုက္ခအနတ္တသုံးခုလုံးအခုဆွဆွမင်းမြဲသိရင်လေအရိယာကိုဖြစ်ပေါ်စေအားကြောင့်လို့ဒီမှာဓမ္မမိတ်ဆွေတို့ဤလိန်နာမင်းနဲ့ပတ်သက်ပြီးတော့ဒါအဖေးဓမ္မနဲ့ဆက်ဆက်တဲ့ဟာလေးတွေကိုထည့်ပြီးတော့နော်ဒီဥမာပြလာအဲ့တော့ကြဲကြဲပြန့်ပြန့်ဓမ္မမိတ်ဆွေတို့ကအခန့်ကောင်းပြီးသားလေဆိုတော့ကြဲကြဲပြန့်ပြန့်ဘာကိုပြီးလာလို့ရတာပေါ့နော်။ဒါဆိုရင်ပညာလက္ခဏာပညာအင်္ဂလိပ်လို့အင်္ဂလိပ် translation မှာဘူးသုံးသွားတယ်။ The king set ဒါသိလာပါတယ်မေဆိုတော့ what nagasena is the characteristic of wisdom ပညာရဲ့လက္ခဏာဘူးလေ I have already told you မြေဝင်ကအပေါ်မှာတော့ပြောခဲ့ပြီးသားပဲဆိုတာပါဠိလိုမှလည်းပြောတယ်လေ။ရှေးရခင်ကနော်ပြောခဲ့ပြီးသားပဲဆိုတဲ့ဟာနော်။ How cutting off ဒါခြေရနာလက္ခဏာကိုပြောတာစာဝန် It is must not that thorn is not ဒါဆိုရင်ထွန်းလင်းတောက်ပါတဲ့သဘောကဘယ်လိုရှိလဲလို့သူမေးလိုက်တာ One wisdom up in the heart Oaken is dispel the darkness of ignorance darkness ဆိုရင်အဝိဇ္ဇာအမှောင်ဒီဆိုတော့ဓမ္မမိတ်ဆွေတို့ပါဠိမှာသိခဲ့ပြီးသားပဲကိုယ့်ဘာကိုအသာလေးတွဲကြည့်ပါနော် is causes the radiance of knowledge to arise ဒါဆိုရင်အဝိဇ္ဇာအမှိုက်တိုက်ကိုဖောက်ပြလိုက်ရင်ဘာတွေလာမလဲညံလင်းရောင်လေးရမယ်လို့ပြောတဲ့သဘောပဲအင်္ဂလိပ်စာကြတော့ to a phrase to structure လို့နဲ့သုံးတဲ့အတွက်ဒိဋ္ဌိယဉာဏ်နဲ့အခါမှာအခက်ခဲလေးရှိနိုင်တယ်တလုံးချင်းကိုယူဖို့မရဘူးဥပမာပဲဆိုလို့ it makes the light to intelligence to shine forth and it made the noble truth play noble truth ဆိုရင်ဒါမှမဟုတ်သူသိပြီးသားပဲအရိယသစ္စာကိုရမယ်လို့ပြောတာ thus does the reckless who is devoted to efforts passive with immanence ပြောတာ oh,of all beings and things တရားရည်အနေစာမမြဲဘူးဆိုတာတရားမမြဲအောင်ပြောတာ the suffering ဒုက္ခ actually and the absence of and so အနတ္တကိုပြောGive me an illustration. So now, let me tell you the illustration. The now, yeah, it is like a lamp. Now, from me, you know, the middle book. Oaken, which a man might introduce into a house in darkness. When the lamp had been brought in, it was various to just there. Plainly visible. Just so would wisdom in a man have such affairs as were just now set forth. Well put Nagatina, the downfall, the end of the Lakhana Pinya. That way, Pinya Lakhana Pinya, the mama is the role of the way. The way, the way, the way,ဗန္ဒေနာဂစေနအရှင်ဘုရားနာဂစေနပညာဒီဂိမ်လက္ခဏာအဘယ်လက္ခဏာရှိသည်နီတိဟုအာဟာမေးလျှောက်၏ပုပ်ပေဝခောရှေမေး၌လဲပညာတိပညာဒီခြေတနာလက္ခဏာအိုက်ဖြတ်ခြင်းလက္ခဏာရှိ၏ဟုဗုဒ္ဓံဆိုခဲ့အပ်ပြီးအတိစတနည်းတော့ထွန်းလင်းတောက်ပါခြင်းလက္ခဏာရှိ၏တိဟုဖြေကြတော့မူရည်ဒီနေရာမှာတိဆိုတဲ့သဘောအားဟုဆိုတဲ့အဓိပ္ပာယ်ပဲ။ဗန္ဒေအရှင်ဘုရားကထံအဘယ်သို့နေပညာပညာဒီဩဝါစနာလက္ခဏာတိ
ထွန်းလင်းတောက်ပါသောလက္ခဏာရှိသည်ဥပ္ပကြမှာနော်ဖြစ်ပေါ်သည်ရှိသောအဝိချန္ဒကာရံအဝိဇ္ဇာအမိုက်တိုက်ကိုဝိဒမေဝိဒဝိဒမေတိဒီညာမှာဝိထံမေတိအန်ဒီရှေ့နောက်ရောက်တယ်မုံရင်ဖြစ်စီဤဝေကျော်ပါစံအလင်းရောင်ကိုခြေနေတိဖြစ်ပေါ်စေဤနာနာလောကံညံအလင်းရောင်ကိုဝိဒံစေတိထွန်းပြဤအရိယသစ္စာနိအရိယသစ္စာကိုပါကထာနိပေါ်လင်ထင်ရှားအောင်ကရောတိပြုဤတတော်ထိုတို့ထိုတို့ထင်ရှားသောကြောင့်ယောဂဝချရောကမ္မထံအထုတ်သောပုဂ္ဂိုလ်သည်အနေဆန်တိဝါအမြဲမရှိအနေဆာဟုလောက်သောဒုက္ခတိဝါဆင်းရဲဒုက္ခဟု၍၎င်းအနတ္တတိဝါကာယတက်မစရာအဆိုင်ခင်အနှစ်မရှိအနတ္တဟု၎င်းစံပပညာယဖြန့်မှန်သောဉာဏ်ဖြင့်ပစ္စတိတိရှိသည်ပြတော်မူပါအောင်တော်ဟုလျှောက်ထား၏ယထာအကျင်ကဲ့သို့မဟာရာဇာမင်းကြီးပုရိသောယောက်ျားသည်အန္တကာရိမောင်မိုက်သောခေဟေအိမ်၌ပတိပံစီမီကိုပဝေစေယတွင်ရ၏အဝိထောပတိဘောတွင်ပြီးသောစီမီသည်အန္တကရံအမိုက်မောင်ကိုဝိထံမေတိဝိထမေတိလွှတ်ထုတ်၏ဩဘာစံအလင်းကိုဇနေတိဖြစ်ပေါ်စေ၏အာလောကံအလင်းကိုဝိထံစေတိထွန်းပြ၏ရူပာနိအစင်းတို့ကိုပါကထာနိထင်ရှားအောင်ကရောတိပြု၏ဧဝမေဝဤသူသာလျင်ခောမဟာရာဇာစင်စစ်မင်းကြီးပညာပညာသည်ဥပ္ပိကြမာနာဖြစ်ပေါ်သည်ရှိသောအဝိချန္ဒကာရံအဝိဇ္ဇာအမိုက်တိုက်ကိုဝိဒမေတိပုံဝင်ဖြစ်စီ၏ဝေကျော်ပါဇံဝိဇ္ဇာအလင်းရောင်ကိုဇနေတိဖြစ်ပေါ်စေ၏ညာနာလောကံဉာဏ်အလင်းရောင်ကိုဝိဒံစေတိထွန်းပြ၏အရိယသစ္စာနိအရိယသစ္စာတို့ကိုပါကထာနိထေရှားပုံဝင်အောင်ကရောတိဒီနေရာမှာကရောတိတိအင်ဖြစ်ရမယ်ပြု၏နော်အဖလေးဖြစ်နေတယ်ဒီမှာမိတ်ဆွေတို့အိုင်းကရောတိပြုဤတတော်ထို့တို့ထင်ရှားဖြစ်ခြင်းဖြင့်လောကဝချရောကမထံအထုတ်သောပုဂ္ဂိုလ်သည်အနေချံတိဝါ၎င်းဒုက္ခတိဝါဆင်းရဲဒုက္ခဟု၎င်းအနတ္တတိဝါကာယတမစ္ဆယဆိုင်ခဲအနှင့်ဖြင့်အနတ္တဟု၎င်းစံပပညာယဖြောင့်မှန်သောဉာဏ်ဖြင့်ပတ်သက်တည်သည်ရှုမြင်နိုင်သည်ဧဝံဤတို့တွင်ခောဆင်းစစ်မဟာရာယာမင်းကြီးပညာရှိဤကိုဖြေကြားတော်မူ၏တဲ့ဗန္ဒေနာကစေနအရှင်ဘုရားနာကတေနာတိဟုလျှောက်ဤတဲ့ဓမ္မမိတ်ဆွေတို့သူရဲ့ပညာလက္ခဏာပညာအထီလောက်လေးလေဥပမာလေးတစ်ခုပဲပညာသည်ပိုင်းဖြတ်ခြင်းလက္ခဏာထုံးနေတောက်ပါခြင်းလက္ခဏာဒါအတူယုတ်ပဲအဲ့ဒီပညာဉာဏ်ရှိရင်အဝိဇ္ဇာအမှောင်တိုက်ကိုဖြတ်နိုင်တယ်ဝိဇ္ဇာထွန်းလင်းနိုင်တယ်ဝိဇ္ဇာဖြစ်ရင်အရိယသစ္စာကိုမြင်နိုင်တယ်အရိယသစ္စာကြောင့်ဒုက္ခအနိစ္စဒုက္ခအနတ္တဆိုတဲ့သဘောတွေကိုမြင်နိုင်တယ်တဲ့ဒီမှာ summary အင်းတဲ့ပညာအလက္ခဏာပညာ The Vinaravan Nagasena explain the characteristic map of wisdom ပညာနဲ့ပတ်သက်ပြီးဘာလို့မေးလဲဆို how getting onSovereign, it is met, but enlightenment is also met. Bhāve piñāli, enlightenment is also met. Māmī suru, āriyāma zhe lūngi āma piñāma. Chetana lakana, omasana lakana, vijamiti, vijobhāsa, andakāri, nāna lōkhan, pavito, da eight bolivi. Piyoma,question two ဘလိုမေးခွန်းနေနဲ့မေးတတ်တယ် explain fully the characteristic marks of wisdom with example ဒါပညာနဲ့ပတ်သက်လို့เนาะသူ့ကို example ပေးပါဆိုရင်ရတယ်ဓမ္မမိတ်ဆွေတို့ကိုယ့်ရဲ့ english sentence ကကိုပညာလက္ခဏာပညာကိုဘလိုနားလဲလဲဥပညာပိုင်းဖြတ်ခြင်းလက္ခဏာရှိတယ်ထုံးနှင်းခြင်းသဘောရှိတယ်အဝိဇ္ဇာအမိုက်တိုက်ကိုဖယ်တယ်ဝိဇ္ဇာကိုဖြစ်တယ်အရိယသစ္စာကိုညွှန်ပြတယ်အရိယသစ္စာကြောင့်ဉာဏ်အလင်းတွေပေါ်တယ်။အိဋ္ဌအိဋ္ဌဒုက္ခအနတ္တသဘောတွေကိုသိရလို့ကိုယ့်ဘာကိုရေးပြီးအင်္ဂလိပ်လိုလက်ဒီအပေါ်မှာ translate ပြန်ထားပေမဲ့အဲ့ translate ကြီးအတိုင်းမဟုတ်ဘဲနဲ့ကိုကြိုက်လို့ grammatically သရာပိုင်းကြကြနဲ့သရာမှန်အောင်ရေးနိုင်ရင်အဆင်ပြေတယ်။စာပိုင်းကြီးအတိုင်းကဓမ္မမိတ်ဆွေတို့ဒါ
တခြားသဘောနဲ့ပြတာဟိုကကိုယ်ပိုင်းညံတယ်ကိုယ့်ရဲ့ essay type ကိုယ့်ရဲ့ own sentence လုံးဝရေးခွင့်ရှိတယ်ပြီးတော့မှ translate into the following passage into Pali တဲ့အင်္ဂလိပ်လိုလေးပေးထားတယ်ဒီဟာကြရင်တော့ပါဠိလိုရေးရမှာမျိုးဒါဖဲအပိုက်ကိုနှုံးလဲဆိုတော့ तू ကတော့တိတိကျကျသိရမယ် essay သဘောမျိုးဖြစ်ရင်ကိုကြိုက်တယ်လို့ရေးခွင့်ရှိတယ်ဒါမဲ့အဲ့ရဲ့ပညာလက္ခဏာပညာရဲ့သဘောကတော့လုံးဝပါနေရတယ်ဒီလိုမျိုးအင်္ဂလိပ် translation ပေးထားပြီးပါဠိလိုရေးခိုင်းရင်တော့တိတိကျကျရေးပေးရမယ် that does the recluse who is devoted to effort passive with the crealess withstand the suffering dukkha and the absence of aniso anatta ဟာပဲစားပိုက်တယ်တပည့်ဟိုရင်ဓမ္မမိဆိုလို့အဲ့ဒါကိုကြတော့ပါဠိလိုသိချရေးပြီးပါဠိဆိုပေမဲ့အင်္ဂလိပ်လိုရေးခြင်းရိုမန်လိုလည်းရေးပြီးလို့ရဒါစံပွဲဖြေပုံဖြစ်နေပြီပေါ့နောက်က B is causes the variance of knowledge to arise it makes the light of intelligence to shine forth and is made the knower to play ဒါမျိုးတွေကြတော့သူ့ရဲ့ဘာသာပြန်နဲ့တိတိကျကျပါဠိလိုရေးပေးရမယ် essay တိုင်းမေးလိုက်ရင်ကြိုက်တဲ့ own sentence နဲ့ပညာလက္ခဏာပညာအောင်နားလည်တယ်လို့ရေးပြီးအဓိကတော့တရားသဘောတွေနားလည်ရင်ခုဟာကိုနှလုံးသွင်းဖို့ပဲဒီမှာမေးစို့ပြီးအောင်မှာ number 3 translate the following passage into english အင်္ဂလိပ်လိုပြန်ခိုင်းတယ်ပါဠိလိုလေးပေးထားတယ်ဒါတော့ပါပဲ om mangrohidi yatha maharaja puriso andagari kehi padivan pawiseya pawaitho padivon အန္တကရံဝိရမေတိဩဘာဇံဇနေတိဒီမှာဇေနတိဖြစ်နေတယ်ဇနေတိအာလောကံဝိရံစေတိရူပာနိပါကတာနိကရောတိအဲ့ဒါလေးကိုဒီမှာမိတ်ဆွေတို့ကအင်္ဂလိပ်လိုလေးဖြစ်ပြီးတွေ့ပြီးတော့ပေါ့နော်ဒါတော့ပါပဲပါဠိကဘာသာစကားတစ်ခုဖြစ်နေတဲ့အတွက်အရန်ခက်တယ်ဒီမှာမိတ်ဆွေတို့ကိုနားတယ်လို့ပေါ့သိပြီးတော့တင်းတင်းကြပ်ကြပ်ကြီးနဲ့ပါဠိဆိုအရန်အခြေခံရှိပြီးသားသူပါဠိစကားအရန်ကျွမ်းကျင်နေဆိုရင်တော့ဒါဓမ္မမိတ်ဆွေတို့အတွက်အိပ်စက်ပဲလေ။เนาะဒီလိုတွေသုံးတယ်။ဒီလိုတွေရေးလို့ရတယ်လို့ဒါအိပ်စက်ပဲပြတာ။ဒါဓမ္မမိတ်ဆွေတို့ကကိုယ့်ဘာကိုယ်ဘာလုပ်ရမလဲဆိုတော့ study လုပ်ရမယ်။အဲ့တော့အခုပြီးခဲ့တာအခုသီလလက္ခဏာသီလလက္ခဏာတန်ညဒီနေရာမှာဓမ္မလိုပါဠိတန်ထွက်ရင်သီလလို့ထွက်တယ်။ရိုမန်တန်နဲ့ဆိုရင်သီလသာတန်ဒီစတန်ထွက်တယ်စလုံးတန်ဒီကြလန်ထွက်တယ်ကြချာခြေချညစစစဇညကိုကြချာခြေချညနဲ့ထွက်ပြီးတော့သာတန်ကိုစတန်နဲ့ထွက်တယ်စီလာလက္ခဏာပညာအဲ့တော့တီလာနဲ့ပတ်သက်ပြီးတော့ဓမ္မမိတ်ဆွေတို့ဒီနေ့တော့အောင်ဓမ္မမိတ်ဆွေတို့ကိုတူးလက်ချာအနေနဲ့သုံးပုတ်ပြထမ်းထားလဲပေါ့လက်ချာ1တော့ပညာလက္ခဏာပညာနဲ့ဒီတိုင်းကမင်းကြောင့်ပေါ့ဒီတူးလက်ချာတူးမှာတော့နှစ်ပုတ်ပြထမ်းလာတယ်ဓမ္မမိတ်ဆွေတို့အဲ့ဒါတွေကိုကိုးကားပြီးကိုယ်တိုင်ပါဠိသဘောနားလည်ရင်ပါဠိလိုဘယ်လိုကျင့်ရမလဲဆိုတာကျင့်လို့ရတယ်ကိုကတော့ practice လုပ်ရမယ်ဒီစာပိုက်တွေဒီပါဠိသဒ္ဓါပေါ်မှာအခြေခံပြီးရေးသားထားတာဖြစ်တဲ့အတွက်သဒ္ဓါကိုကျွမ်းကျင်နေရင်ဓမ္မမိတ်ဆွေတို့ဒီနန္ဒီအခရာတွေကိုတော့ကျက်ရမယ်အလွတ်ကျက်ရမယ်သူဒီအသုံးနှုန်း language ဘာသာစကားဖြစ်တဲ့အတွက်သဒ္ဓါတွေကိုအလွတ်ကျက်ရအလို့ကျမ်းမာတီစာလိုက်တွေကိုဓမ္မမိတ်ဆွေတို့ကလုပ်လိုက်ပါအဲ့တော့စီလာလက္ခဏာပညာရာဇာအာဟဂန္ဒီနာဂစေနဒါမင်းကြီးနဲ့ရှင်နာဂတိန်ရဲ့အမေးဖြေလုပ်နေတဲ့အတွက်ဒီစကားကြီးအများတန်းပါတယ်အဲ့တော့ရာဇာအာဟမင်းကြီးကပြောတယ်ဒါလေးပဲဗန္ဒီအရှင်ဘုရားဒါလေးပဲနော်ဂစေနယံပနေတံဘရူစီအန်ယေဟိစဥစလေဟိဒီမှာဥစအဲဓမ္မမေဓမေဟိတိကတမေတေဥစလာဓမ္မတိစီလံမဟာရာဇာစတ္တာဝိရိယံစတိသမာဓိဣမေတေဥစလာဓမ္မတိကိဉ္လက္ခဏံဗန္ဒေစီလံတိပဋိဌနော်ပဋိဌာနအပေါ်မှာရေးချလေးကြံခဲ့တယ်လောင်းလေးပေါ့ပဋိဌာနလက္ခဏံမဟာရာဇာစီလံအိန္ဒြိယဗလဘောဇနံမဂင်ကံစတိပဋ္ဌာနံစံပတ်ဒ
Katana Adipa Hyphen Pin, Hyphen Pilby, Adipa Ta Chana Adipa Ta Chana Vimaka Samadhi Padatams Dima Sile Pia S I L E D E Pin. Sile Padata Ya. Dintendrian Maweti. Satendrian Wilindrian. Satendrian Sabe Kusala Tamana. Tahira Yanti. Tahira. Tahira Yanti. အဲ့တော့မမေးစလို့တော့ရိုမန်လိုဖိုင်တော့ဟိုဖတ်နေကြလို့တော့ပါလေပြောနေဆိုရင်နည်းနည်းခက်ခဲတယ်ပေါ့နော်ဒါဆိုရင်အဲ့ရိုမန်ဒီဘာနဲ့ရေးတာလဲကပါဠိတွေအတန်ကိုပိုင်းအခရာမရှိဘူးတော့အခရာရှိတယ်မြန်မာတွေမြန်မာအတန်ဆိုရင်မြန်မာအခရာနဲ့ရေးတယ်ရိုမန်အတန်ဆိုရင်အင်္ဂလိပ်အခရာနဲ့ရေးတယ်တို့အဲ့အခရာလေးတွေကိုတော့မမေးစလို့ကကျင်းရအောင်ကြည့်ရမှာဒါပြီးပါဠိလိုရေးထားတာကိုရိုမန်နဲ
ဒီတရားနဲ့ပေါင်းမှာအတန်ထွက်တယ်ဆိုတဲ့အတွက်လူမလူရေးတဲ့အခါမှာတရားတန်နေနဲ့ဖောက်လို့ထားရတယ်ဆိုရင်ပေါင်းထားတာပေါ့နော်ဒီမှာမိတ်ဆွေတို့ဒါကကိုက practice လုပ်ရတယ်ဒါသဘောတရားနားလည်အောင်ကြည့်ပြီးကိုယ့်ဘာကိုအိမ်မှာ practice လုပ်ပါရအောင်ဘာကြာနင်းဒီအာဟပြောတယ်ဗန်းဒီတဲ့ရှင်ဘုရားနာနာဂစေနာရှင်ဘုရားနာဂစေနာယံအချင်းပနေတန်ပနေတန်ဒီဒီနေရာမှာပါနာ plus အတန်ပါနာဆိုတဲ့အဓိပ္ပာယ်ကဘာမှလို့ဆိုရင်မူပါဆိုတဲ့အဓိပ္ပာယ်အေတံဤတို့ဤတို့မူပါဆိုတဲ့အဓိပ္ပာယ်နော်ရူစီရူစီဆိုတဲ့အဓိပ္ပာယ်ကမိန်တော်မူလေတဲ့အငြိဟိမှတပါဆိုတဲ့အဓိပ္ပာယ်အခြားတပါတော့စဆိုတဲ့အဓိပ္ပာယ်ကအခြားတပါမှ၎င်းဥစလေဟိဒီနေရာမှာခု S ကြံခဲ့တယ်ဥစလေဟိဥစလဥတို့တရားကုထုလို့ပဲတလုံးနဲ့ပြန်တယ်ကုစလေဟိဓမေဟိဆိုတော့ဓမ္မတိတရားကုစလေဟိဓမေဟိကိန်းနိုင်ကာရကတူရတို့လားဓမ္မမိတ်ဆွေတို့ဒါလဲကာရကအသုံးဆုံးနေတိမှာအဲ့ဒါဒီနံဝိဘတ်ဒီကုစလေဟိဓမေဟိကုသို့တရားအလုံးနေရဒါဆိုရင်ကုသို့တရားအလုံးမှတပါတဲ့ကတမေအဘယ်သို့ပါနီးတေတဲ့ထိုတရားအလုံးကအဘယ်ပါနီးတဲ့ကုသလာဓမ္မတိကုသိုလ်တရားအလုံးလို့อ่ะအဘယ်ပါနေတဲ့အဲ့တော့ရှုပ်တယ်လို့ထင်ရတယ်ဘာမှလို့ရှင်းရှင်းလေးပြောရင်တော့ရှင်နာကတည်နာတဲ့တိထားနဲ့ပတ်သက်ပြီးကုသိုလ်တရားတွေဆိုတာဘာတွေလဲတဲ့အဲ့လားတွေပဲဘာမှလို့ပြန်ပြောရင်ကုသိုလ်တရားဆိုတာဘာတွေလဲတဲ့အဲ့ဟာလေးစီလံဒီနေရာမှာစီလံလို့အရင်သုံးမိမယ်မဟာရာဇာဒီကတ္တာဘုတ်ဖြစ်တဲ့အတွက်မင်းကြီးတဲ့စီလံတိလစတ္ထာဒီနေရာမှာတထာကိုပြောတာဝိရိယဝိရိယစတိတတိပဲတမာတိသူရဲ့အနှဲ့ဒိဗ္ဗေလေးရှိတယ်ဓမ္မမိတ်ဆွေတို့တွေကကျွမ်းကြီးသားဆိုတော့တမာတိဘယ်နှမျိုးရှိလဲသီလရယ်တဒရယ်ဝိရိယရယ်တတိရယ်တမာတိရယ်ဣမေတိဤတရားအားလုံးတို့သည်ကုသလာဓမ္မတိရယ်လူတွေပြောပြောနေတယ်ကုသိုလ်တရားအားလုံးကဖားပြီလေဒါဆိုရင်လူတွေပြောပြောနေကုသိုလ်တရားကုသိုလ်၁၀ပါးရှိတယ်မှန်တယ်ဒါပေမဲ့ကုသိုလ်တရားအားလုံးသည်ရယ်ဒီနေရာမှာသူဖြေွားလား၅ပါးရှိတယ်။သီလရယ်၊တရားရယ်၊ဝိရိယရယ်၊သတိရယ်၊တမာတိရယ်။ဤတရား၅ပါးကိုကုသိုလ်တရားတွေလို့ခေါ်တယ်။ဆိုပြီးတော့ဒါပထမတစ်ချက်ရှင်းပြတယ်ခါမှာသူကကိဉ္စလက္ခဏာ။ဘာလက္ခဏာရှိတယ်လဲ။ဗန်လေးဆိုတော့အရှင်ဘုရား။အဲ့ဒီကုသိုလ်တရား၅ပါးကဘလို့လက္ခဏာရှိတယ်။စီလံတိ။သီလနဲ့ပတ်သက်ပြီးဘလို့လက္ခဏာရှိတယ်လဲ။ဒီကုသိုလ်တရား၅ပါးပြီးသီလနဲ့ဘလို့ပတ်သက်တယ်လို့ပြောတာအဲ့တော့မှဓမ္မမိတ်ဆွေတို့ကစဉ်းစားကြည့်ရအောင်နော်ပဋိဌာနာလက္ခဏံဒီမှာပဋိဌာနာလက္ခဏံပဋိဌာနာလက္ခဏံဆိုတဲ့အဓိပ္ပာယ်ကတိယမိယာရှိတယ်တော့ဒီမှာမဟာရာဇာမင်းကြီးတဲ့စီလံသီလတည်အဲ့တော့မှစီလံအဲ့တော့မဟာရာဇာမင်းကြီးစီလံသီလတည်ပဋိဌာနာလက္ခဏံတိယမိယာရှိတယ်စဗေစံစဗေစံဆိုတဲ့အဓိပ္ပာယ်ကအလုံးစုံသောဥစလာနံဓမ္မနံ
ကုသိုလ်တရားအားလုံးတို့တည်းအလုံးစုံသောကုသိုလ်တရားအားလုံးတို့တည်းတဲ့ဣန္ဒြိယဓမ္မဓမ္မမိတ်ဆွေတို့တစ်ခုချင်းခွဲပါမယ်နော်ဣန္ဒြိယဣန္ဒြေဘလဘိုးကြားပြီလေနော်ဓမ္မမိတ်ဆွေတို့ဘောချင်းခံဘောစင်ကတရားဒီမှာတွဲရည်ကြီးဖြစ်နေဣန္ဒြိယဘလဘောချင်းခံဣန္ဒြိယဆိုတာဣန္ဒြေဘလဆိုတာဘိုးဘောခြင်းကဆိုတာဘောစဉ်မက်ခင်ကဆိုတာမက်ခင်စတိပဋ္ဌာနာဆိုတာတတိပဋ္ဌာန်တရားစံပပဋ္ဌာနာတံပပဋ္ဌာန်တရားအဋ္ဌိပါဒအဋ္ဌိပတ်ကိုပြောတယ်အဋ္ဌိပါဒဟုတ်လားတော့ရက်လေး hyphen ဖြစ်နေတယ် hyphen လေးကိုဖြတ်လိုက်ပေါ့အဋ္ဌိပါဒဈာနာဆိုတာဈန်တရားတွေဝိမောက္ခလွတ်မြောက်ခြင်းတရားတွေဒါသိပြီးသားတယ်နော်စမာဓိတံပပဋ္ဌာနာစီလံပဋိဌာနံဒီမှာတံပပ္ပဌာနံတံပပ္ပဌာန်တရားတွေစီလံစီလသည်ပဋိဌာနံပဋိဌာနံဆိုတာတိယာမိယာဖြစ်တယ်စီလေတိလ၌ပဋိဌာယမိ၍ပင်ချန္ဒရိယံ၅ပါးသောဘာဝေတိဣန္ဒြေ၅ပါးဘာဝေတိဆိုတာဖြစ်ပေါ်တယ်ဒါအနောက်မှာပြန်မှာဒါမဲ့ပါဠိရဲ့သဘောအရအရှိအနောက်ကိုအစဉ်ပြေလို့သုံးတတ်တယ်ဘောရှိအစကြောင်းနေမှာစဋ္ဌိန္ဒြိယံတဋ္ဌိန္ဒြေဝိရိယိန္ဒြိယံဝိရိယိန္ဒြေစဋ္ဌိန္ဒြိယံတဋ္ဌိန္ဒြေသမာဓိန္ဒြိယံသမာဓိန္ဒြေပဉ္ဉိန္ဒြိယံပဉ္ဉိန္ဒြေစပ်ဖြေအလုံးစုံသောကုသလဓမ္မကုသိုလ်တရားတို့သည်နာပရိဟရတိဆိုတာအိုးဆိုတဲ့အတိတ်ပဲပြိဟာလန်ဒီမဆုတ်ရုပ်ဘူးလေ။ဒါဆိုရင်ဒီမှာဓမ္မမိတ်ဆွေတို့ခတ်တယ်လို့ဖြစ်မယ်။ဓမ္မမိတ်ဆွေတို့နော်သေချာရှင်းပြမယ်။ तू ကတိလာနဲ့ပတ်သက်ပြီးမေးတော့တိလာကဘလို့အကြောင်းရပေါ်မှာမဟုတ်ဒီလဲဆိုကုသိုလ်တရားအရင်ဆုံးတရားမှာကုသိုလ်တရား၅ပါးပေါ်မှာတိလာရဲ့တတ္တာရဲ့ဝိရိယံရဲ့တတိရဲ့သမာဓိရဲ့ဒါဆိုရင်အဲ့ဒီကုသိုလ်တရားတွေအလုံးကဘယ်အပေါ်မှာအကြောင်းထပ်ခံတယ်လဲလို့မေးတဲ့အခါကျမှ तू ကတိလာလက္ခဏာကိုပြန်ရှင်းပြလာဘယ်ပေါ်မှာအကြောင်းရက်လက်ခံလဲဆိုရင်ဘောဓိပက္ခယတရားတွေဒီမှာဓမ္မမိတ်ဆွေတို့အိန္ဒိယရဲ့ဖလဘောဇင်ကမက်ခင်ကစတိပဋ္ဌာနစံပတ္တနော်ဟာဒီသမာပတ္တိအဲ့ဒီသမာပတ္တိဆိုတာလက္ခဏာဒါမဲ့တိလသည်အများဆုံးဘယ်အပေါ်မှာလဲတိလေပဋိဋ္ဌာယတိလရဲ့အတိအမှီဆုံးအရာဒီအိန္ဒြေ၅ပါးပေါ်မှာပဲတဲ့ပင်ချိန်ဒရိယံဆိုတာဣန္ဒြေ၅ပါးပေါ်မှာပဲတိလာဆိုတာဖြစ်တယ်။ဘာတွေလဲဣန္ဒြေ၅ပါးစဋ္ဌိန္ဒြိယံဝိရိယိန္ဒြိယံတတိန္ဒြိယံသမာဓိန္ဒြိယံပဉ္စိန္ဒြိယံစပ်ဖြေကုသလဓမ္မနာပရိဟာရံတိတဲ့အဲ့ဣန္ဒြေ၅ပါးသာရှိတဲ့ရင်တိလာတိမဆုတ်ရုပ်ဘူးတဲ့အဲ့တော့ဓမ္မမိတ်ဆွေတို့ပညာသမာဓိတိကြီးမှုပြထမ်းခြင်းတရားအားလုံးရဲ့သဘောမှာပညာတိပိုင်းဖြတ်တဲ့သဘောဒါဆိုရင်တိလာတိဘယ်ပေါ်မှာမှုပြီးလဲဓမ္မမိတ်ဆွေတို့တိလာဆိုတာရိုးရိုးလေးတိလာဆိုတာအချင်းအဲတိလာစောက်ပြီးရယ်။ဒါဆိုရင်ဓမ္မမိတ်ဆွေတို့သုံးနေကြစကလုံးမှာတိလာစောက်ပြီးရယ်။တိလာစောက်ပြီးအဖဲပေါ်မှာစောက်ပြီးရတယ်။ तू ကဣန္ဒြေ၅ပါးပေါ်မှာကုသိုလ်တရားကိုလည်းမှီတယ်။ဘောဓိပက္ခယတရားတွေကိုလည်းမှီတယ်။နောက်ဆုံးအချုပ်ပြီးဣန္ဒြေ၅ပါးပေါ်မှာမှီတယ်။အဲ့ဣန္ဒြေ၅ပါးမှာတိလာကိုဖြစ်စေတာနော်။အဲ့လိုလေးရှင်းပြတယ်။ဒါမှမီးလိုက်တာမင်းကသဘောမပေါက်ဘူးနော်။ဓမ္မမိတ်ဆွေတို့ तू ကအမြဲတမ်းဥပမာနဲ့မီးတယ်။ဒီမှာတိလာလက္ခဏာပညာမှာဥပရိဥပမာဒီ5မျိုးလောက်ရှိတယ်။ဒီမှာမိတ်ဆွေတို့ဥပမာ5မျိုးလောက်ရှိတယ်။အဲ့တော့အဲ့ဥပမာလေးတွေနဲ့ကြည့်ရအောင်။ဩပမံကရောဟိတိ။နော်။ဥပမာ5မျိုး the overman grohidi upama အဲ့တော့ဓမ္မမိတ်ဆွေတို့ roman လို့လေးအရင်ဖတ်ပြအောင်မယ် overman grohidi yatha maharaja yekesi bija gama buddha gama bodhi virulain virulain လို့ဖတ်တယ် eldor di la ji ကိုပြောတာ eldor di la ji
H net dua hari dua lagi uhat hukan hala. We do lain, we bunglan abe chanti. Sabit de atawi nisa ya, atawi perita ya. Wotem, we do lain, we bunglan abe chanti. Ewa mewa ko Maharaja yoga chero silan nisa ya. Di ma andropian ni terma misalu. N I, no nisa ya. Di majaro, sile peritaya, pencendrian bahweti, satendrian, wiridendrian, satendrian, samadendrian, penyendrian ti. So ya, uba majaro dua hari, no? Uba man, uba op man, uba mau kerohi di piarom bau ne. Jeta, aje engkau, di majaro terma misalu ti ya. Sabjaga ni am piarom. Tak kuat koyak ni Maharaja sudi hilam ni di mana dia cah, no? Jangan kata Maharaja menjadi jekesi, acuhdo, bija kama, buda kama, alali, bija kama, buda kama di dua tuai, bija kan, buda kan lo kore, bija kan sudi, bija kama, muse ba, buda kama sudi, buda kama lale, cipuase, cichuan ni tepi ni, ayo. Yozeri tepen ni, so ayam tulisan ni, tepen ni, ayat poli u dua tahun lagi dah. Bija, di ni amali b, b mahal bu, b ni ada tahun ni, v i, v i j a, no bija kama so, v i j a, bija kama, no, buda kama, bija kan buda kan so le, hutamnya alung lodi, kasih yang bija kan buda kan di pale. Muse, bija kama lo kore, muse de, tulisan ni pom, muse hidup, hadu ini tulisan ni yo, Buddha kama sura, Buddha tepen de, aitu boh di mana tungkala, bodhi, bodhi sura teh beri, cibo aje, roda aje, wilu rain de, si benjen sura teh beri, tungle, webongan, jambu aje, jambu aje, abe chan de, xiao jia gong de, kasih maham no, macam ni je. Nampak orang ni piye tuan muse, tapi ni tulisan ni ni piye lah le. Eh tulisan ni le, cipu aje, jambu aje, bom aje um yau pu. Tapi ni le, cipu aje, si bin aje, jambu aje yau pu. Eh, dah tu dia um mama lah. Sabi de, long song do, petawi, petawi. Tama mesti rasa ni jiu kepala, baca way, ni pinggul, ni saya, ni dia, ni dia lah. Kau balik ni ada juga, aku mesti lo, ni dia, nanti lo ada malah ni saya, ni dia ni dek, baca way, ni pinggul mah, baca saya, baca saya, sura dia dia lah. Bodoh, cipu aje, wilu le. Si bin jen, wei bong lan, jian biao jen, abe chan di surat ini ya, tiada mana, yau jia gong yi, ewa mewa, yi du da tian, kau sen sen maharaja, ya dong min yi, yau ga chao, yau ga chao, ni mana mesti mesti lalu dah, apa, ni kau macam atau dia dua, si lan ti lau. Ini amalan luar biasa ya. Amdropian ni deh, amcdpian ni deh. Change ni ya. Ingat ni apa? Upah wedi, buangnya ya iya. Dah so ini, ingat ni apa? Apa ni le? Setting ni ya. Wili ingat ni ya. Setting ni ya. Tamar ingat ni ya. Pin ingat ni ya. Ingat ni apa? Buangnya. Dah so ini zaman baru tu umma, pertama umma boh. Pertama hujan, kedua umma pelawat, ketiga umma di. Tepen ni, tulisan ni, no muse si dia, alia, peu ata ya, ni peu ata ya, ni ni petawi ni ni, yo ata biro ma, adi ni ni jago hidup ma, tepen ya, si bin aku le,
ตีละโอเชดีบีมาตีละปอมาคุณตีบีโรมาเดี๋ยวมาไม่สื่อรู้ว่าตีละเจียนตีมาอย่าเอาไปเลยเองจะได้มาป้าปอมาเนี่ยมีอย่างไม่ตีอย่างไอ้รอตีละเศร้าดีไอ้ตุ้มดีเองจะได้มาป้าเอาไปเลยว่าเนี่ยลงจังหวะเทียนไม่ได้ดูดียาอุปมาดี this เนาะพิซซ่าขามาฟูด้าขามาเนี่ยดูไอ้จะไม่ไปเลยค่ะမြေပြင်ကိုအမိပြုပြီးတော့မှကြီးပွားတိုးတက်အောင်လုပ်တယ်လို့ပဲအိန္ဒြေ၅ပါးကိုအမိပြုပြီးတော့မှဘာလုပ်ရမလဲဆိုရင်ကြီးပွားတိုးတက်အောင်လုပ်ရမယ်ဒါတိကနဲ့ပတ်သက်တာပထမဥပမာဒီဓမ္မမိတ်ဆွေတို့ကုသိုလ်တရားဗောရိယပက္ခယနော်ဗောရိပက္ခယတရားတွေအားဒါကုသိုလ်ဖြစ်တယ်ဆိုတာရှင်းပြတာနောက်ဒုတိယအချက်ကသူဟာနားမလည်တဲ့အတွက်သူ့ကိုဒုတိယအချက်နဲ့အမိတယ်တတိယအချက်ဘိယောတဲ့ဩပမံကရောဟီတိဒါဓမ္မမိတ်ဆွေတို့ရိုမန်လိုဖတ်ပြမယ်ယထာမဟာရာဇာရေကေစီဘာလကာရဏီယာကမန္တာကရိယန္တိစဗေတေပထဝိနေဆာယံဒီနေရာမှာအန်ဖြစ်နေတယ်အန်ဖြစ်ရမယ်နေဆာယံပထဝိပဋိဌာယဘုတ်ထိန်ဝိရူလိန်ဝေပုံလံအပိချံတိဧဝမေဝခောမဟာရာဇာယောဂဝချရောစီလံနေဆာယစီလေပဋိဌာယပင့်ချက်တန်ချိန်ဒရိယာနိတန်ချိန်ဒရိယာနိဒီနေရာမှာရိဖြစ်နေတယ်။ဘာဝေတိစတိန်ဒရိယံဝိရိယိန်ဒရိယံစတိန်ဒရိယံသမာဒိန်ဒရိယံပင်ညိန်ဒရိယံတိဒါဆိုရင်ဖိယောသူနော်ဖိယောဆိုတာတာတော့ထို့တဲ့လွန်တော့ဩပမံဥပမာကိုကရောဟီတိပြပါအောင်နဲ့သူ့ကိုတစ်ပင်မျိုးစေးနဲ့ပြတယ်သူကဥပမာမှာမရှင်းသေးလို့ဖြစ်မယ်နောက်ထပ်ကောင်းတဲ့ဥပမာလေးတစ်ခုတီလာနဲ့ပတ်သက်ပြီးပြအောင်ဆိုရင်ယထာတဲ့အကျင့်ကဲ့သို့ဘာလာဇာမင်းကြီးရေကေစီအချို့သောဘာလကရဏီယာဒီနေရာမှာဘာလကရဏီနော်ဘလကမန္တန်တိပြုလို့ပါဒါဆိုရင်ဓမ္မမိတ်ဆွေတို့ခန္ဓာကိုယ်နဲ့အာအင်နဲ့ပြုလို့ရတဲ့အမှုတွေပါဗျာနော်သူကအာအင်နဲ့ဝေးရေးပြင်းမှာပဋိဌာယတည်၍ဘုတ်ထိန်ကြီးပွားခြင်းဝိရူထိန်စီပင်ခြင်းဝေပုံလံပြန်ပြောခြင်းဟာအပိစံတိကပ်ရောက်တယ်အဲ့တော့နောက်ထပ်ဥပမာထိုးတဲ့တန်လုံးနဲ့ဥပမာကိုလည်းပြောတာကိုယ့်ရဲ့အာအင်ဟုသမျှအဲ့တော့ကာယနဲ့လုပ်တဲ့အရာဟုတ်တဲ့များဘာဝမှီရတယ်မြေပြင်ဝမှီရတယ်မြေကြီးထဲမှာအမှီပြုတ်ပြီးလောက်ရတယ်အဲ့လိုပဲအေဝမေဝအိတူပဲခေါ်စင်စစ်မဟာရာဇာမင်းကြီးယောဂဝချရောကမထန်တရားအချင်းတူအတီလံတီလဝနှိမ့်ဆက်ရမှီ၍စီလေတီလနိုင်ပရိဒါအယာတီနေပြီးတော့ဟောနဲ့ပင်ချိန်ဒရိယာနိဒီမှာပါပါလေဒရိယံသမာဒိန်ဒရိယံပင်ချိန်ဒရိယံဒီဒါဆိုရင်တတိယဥပမာပြီးအာအင်နဲ့လောက်ရတဲ့ကာယလောက်သားတွေဟာကာယနဲ့တတ်တတ်တဲ့ဟာတညာအောင်ဘာဝမှီတယ်လဲမြေပြင်ဝမှီပြီးတော့မှတီရတယ်ဆိုရင်တီပြီးလောက်ရတယ်ဆိုရင်တီလာနဲ့ပတ်သက်ရင်လေတဲ့မင်းကြီးတဲ့အိန္ဒြေ၅ပါးကိုပဲမှီရတယ်တဲ့အဲ့တော့ဓမ္မမိတ်ဆွေတို့တိလတိလအကျင့်အကျင့်နဲ့ပြောနေတာပြီတိလဒီဖဲပေါ်မှာတည်တယ်အိန္ဒြေ၅ပါးကိုပွားများတယ်အိန္ဒြေ၅ပါးချုပ်ထိန်နိုင်တယ်လို့ပါဒါတိလရှိတယ်လို့ပြောတာပေါ့နော်ပြီးတော့မှနံပါတ်၄ဥပမာဘိယောဩပမံကရောဟီတိယထာမဟာရာဇာနဂရဟုဟုတ်ထုကိနဂရဟုတ်ထုကိနဂရံမာပေတုကာမောပထမံနဂရဌာနံသောဒပေတောခာနုကန္တကံပကတာပေတောဘူမိန်သမံကာရာပေတောတတောအပရဘာခိဝိထိချတုကစင်္ဃာစင်္ဃာထကထာပရိခြေဒေနဒီမှာပရိခြေဒေနမှာ CCHE ဖြစ်ရမှာနော် ECHE ဖြစ်နေပရိခြေဒပရိခြေဒေနနော်ဝိပခြေတော်နဂရံမာပေတိဧဝမေဝခောမဟာရာဇာယောဂ
Yoga Vacharo, Sili Paritaya, Pinchendriyan, Bhaveti, Satendriyan, Viridendriyan, Satendriyan, Samadendriyan, Pinyendriyan, I don't know, Mami Guru. No, Pali Savai de Palaidan Palaidan, Roman never perfect. Pali Rolu, where perfect. Pali di, Nyeran, Yaswafiashi, Horet, the Yaro, I might, Nyeran, again, and can so attack out a little bit. Nyeran Poli, don't she? Amo, Paso, you know, Pia Lazo, each and her lapola. Timale Lube, pay the other four months, Pali on a petting, Mami Guru. Taka don't be that by the year, she did, to pile out with Jinia Yang, the Mami Guru, a genet. Body alley, my lady, to do well, do ya, you know, paying yours ready, a total no way. Open man, Ubamao, Grohi, Piava, Jetta, a chinkedo, Taria Kanakana, no, Maharaja, Minji, Nagara, Nagara, what to key, so ready, we are, Nagara, hold, a man, hold to hold a key. N A G A R A, Diniama, Manida, Fee you. VMO, VU, VOC, DD, HA, D dot, D dot, HA. Voter key, yeah. Older keys, rah. Diniama Pau Biola, this raw. Padillo. Pituga let the ma look yola. No? Pituga let the ma ha, and Nakaran. Nakaraz ram yola. Nakaran, so we are now we are set out on your good. Matu Kamo. Not my mape to come or tease out loading in. The Pito got at the mom, you yield tease out loading in. But a man, baby, no, but a man shaped a carotin, Nagaratan, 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 and Nagaratan, and Yoko. Yonia, wood, a sort of beta. Don't think she may be it. Canu gantagan. Canu gantagan, thing old soon young you. Canu gantagan's red baby, a thing old soon young you. Bagata beta, bagata beta. Bagata beta. Don't think she may be now. Pume, yego. Some man and ye and ya. Gara bedwa, puzzle ye, dado tona. Abra baggy. Abra baggy is what let him a dotation may be or weety. Chadoga. Weety's what lan. Sadoga ra. They look your bit making yama lans on languas made a man makes you roll lans on languas on your seal. They who so my lans on languas. And I'm for 8 lans on languas. Don't know Tala, no. We tea set up garpine, set out tuck, gay game old DD. VT, chet out tuck. Sing a tuck, garty. Lans on langua, landy was on it. Lans on langua, my. Barrache dina. Barry, CCHE, DE and E. Barrache dina. Find chat the pin. We bought you to a we banga nakaran yogu ma beti ti sao pansin da gai tu ure ewa mewa idu vini ko senzi maharaja menji da tibi da yoga wa chalong kamatan ato de tu bi si le si de piene no rama me si lo bori ma ove nene lao piene lai ta si le ti la ma pareita ya ti we mi re ti re pin chain riyan Entering Ava, Pa, Witty, Pom Yaya, yet has been entering Ava Pali. Satin Drian, we did in Drian, Satin Drian, the Marin Drian, eh? Pinyan Drian, D. I don't. Now Uma Tabia, also a dren, no, Minjio, now Uma Tabia, the Kamale, eight Uma Pali. Pituga let the ma to a mule, no mule eat who, Pituga Pinyan, eh? Ain't such in it. I look such in that Kama, Paluani. Emma. Coaching in the yard, soon your clothing. Coaching in the yard, and maybe you hear it. No, I don't know what you die on the wheel, my dua ain't so what it is. I look so drama ain't any new police, what I look at it.
ဓမ္မမိတ်ဆွေတို့တီလာစောက်တည်ရင်လည်းပုံကဟာအိန္ဒြေ၅ပါးပေါ်မှာမှုတည်ရတယ်အဲ့တော့အဓိကတီလာရဲ့အဓိကတော့ချက်ဒီအိန္ဒြေ၅ပါးပဲအဲ့တော့ကိုဒီတီလာရှိမရှိကိုဘကိုစမ်းစစ်ကြည့်လိုက်အိန္ဒြေ၅ပါးဘာတွေလဲသတ္ထိန္ဒြိယံသတ္ထိန္ဒြိယံဆိုတဲ့အိန္ဒြေကိုမှရှိတယ်ဗျာဒွေယိန္ဒြိယံတတိန္ဒြိယံသမာဒိန္ဒြိယံပဉ္စိန္ဒြိယံအဲ့အိန္ဒြေရှိတယ်ဗျာအဲရှိတလားဆိုတာအဲ့ဒီအိန္ဒြေ၅ပါးပေါ်မှာမှီတည်ပြီးတော့မှတီလာဆိုတာဖြစ်ပါဒါနဲ့သူ့ကိုရှင်းပြပေးမယ်လေသူကနောက်ထပ်ထပ်မြည်နေတယ်ဘိယောဩဘမန်ကရောဟီတိယထာမဟာရာဇာယထာမဟာရာဇာလင်ကကောလင်ကကောစိတ်ပံဒသတုကာမောပထဝီခနာပေတွာစက္ခလကထလံအပခတာပေတွာဘူမိန်ကာရာပေတွာမုထုကာယဘူမိန်ယာစိတ်ပံဓာစီတိဧဝမေဝခောမဟာရာဇာယောဂဝချရောစီလေပဋိဌာယပင်ချိန်ဒရိယံဘာဝေတိစတ္ထိန်ဒရိယံဝိရိယိန်ဒရိယံစတ္တိန်ဒရိယံသမာဒိန်ဒရိယံပင်ညိန်ဒရိယံပင်ညိန်ဒရိယံတိဘာစီတံပေတံမဟာရာဇာဘဂဝတာနော်အဲ့တော့ဒါနောက်ဆုံးဥပမာလေးပေါ့သူကငါးခုမြောက်ဖိန်ရောတဲ့ထို့ထက်လွန်ပြီးဩပမံဥပမာကိုကရောဟီတိပြပါအောင်နဲ့ယထာအကျင်ကဲ့သို့မဟာရာဇာမဟာရာဇာမင်းကြီးလင်ခကောလင်ခကောဆိုတာဂျွန်းဘာသမားကိုပြောတာပါဠိလိုလင်ခကောကိုဂျွန်းသမားဂျွန်းဘာသမားလို့ပြောတယ်စိတ်ပံစိတ်ပံဆိုတာအတတ်ပညာကိုဓမ္မမိတ်ဆွေတို့ဒါဆိုရင်ဝိဇ္ဇာဝိဇ္ဇာတည်းလဲအတတ်ပညာပဲ wisdom ပေါ့စိတ်ပံတည်းလဲအတတ်ပညာပဲသူလဲသူရဲ့လင်ခကောစိတ်ပံဂျွန်းဘာအတတ်ပညာကိုတဲ့ဓသတုကမောပြလို့တော့ပထဝီဒီမှာပထဝီနော်ပထဝီရေပြင်ကိုခနာပေးတော်ခနာပေးတော်မှာပထဝီခနာပေးတော်မြေပြင်ကိုမလုပ်အောင်လေတူးစေ၍စက္ခရကထလံစက္ခရကထလံဆိုတဲ့အဓိပ္ပာယ်ကကြောက်စလစ်အိုချံခွဲကိုဒါမှမေးသေးတော့နော်သူရဲ့အနက်အဓိပ္ပာယ်ကြောက်စလစ်အိုချံခွဲကိုတဲ့အပကထာပေးတော်အပကထာပေးတော်သည်ထေရှားစေပြီးနောက်ဘူမိန်မြေပြင်ကိုကတ်တော်လေးတလုံးကြံခဲ့တယ်ရတယ်ပြဿနာမရှိဘူးဘူမိန်ကတ်တော်မြေပြင်ကိုကတ်တော်ပြု၍ကာလာပေတော်ကာလာပေတော်ဆိုတာညီညွတ်ညွတ်ပြု၍မုဒုကာယမုဒုကာယမုဒုနူးညံ့တိမ်ဝေးတာမုဒုကာယနူးညံ့တိမ်ဝေးတာဘူမိန်မြေပြင်၌စိတ်ပံအတတ်ပညာကိုတဲ့ဓာတ်စီတီဘာလို့လဲပြဤတော့ဒါဆိုရင်ဂျွန်းသမားကသူဂျွန်းထိုးတဲ့အတတ်ပညာကိုပြဖို့အတွက်မြေပြင်မှာနော်စူးညောက်ခလုတ်လေးကြောက်စရစ်ဦးချမ်းခွဲတွေကိုဖယ်တယ်ရှိရင်တူးတယ်တူးပြီးမြေပြင်ကိုညီညီညာညာလေးလှုပ်တယ်လှုပ်ပြီးတော့သူ့ရဲ့အတတ်ပညာကိုပြတယ်အဲ့တော့သူပြတဲ့အတတ်ပညာကြီးအဓိကတော့ချက်ကြီးဘာလဲမြေပြင်ကိုမှီတာပဲနော်ဓမ္မမိတ်ဆွေတို့မြေပြင်မရှိရင်သူဂျွန်းမအတက်ပြလို့ရလားမရဘူးအဲ့လိုပဲတဲ့အေးဝမေဝဤသူပဲခေါ်စင်စစ်မဟာရာဇာမင်းကြီးယောဂဝဆရောကမ္မထံအားထုတ်တဲ့သူဟာစီလေပဋိဌာယတီလမှာတီဝိတင်ချိန်ဒရိယံအိန္ဒြေ၅ပါးကိုဘာဝေတိပွားများရလေစတ္တအိန္ဒြေ၅ပါးဘာတွေလဲစတ္တိန်ဒရိယံဝိရိယံဒရိယံစတ္တိန်ဒရိယံသမာဒိန်ဒရိယံတင်ချိန်ဒရိယံတိဆိုအိန္ဒြေ၅ပါးပဲနော်အဲ့ဒီအိန္ဒြေ၅ပါးကိုပွားများရမယ်။ဘာစီတံမိဘာစီတံပေတံဘာစီတံပေတံဆိုတဲ့အဓိပ္ပာယ်ဤအကြောင်းကိုဟောတော်မူတယ်တဲ့မဟာရာဇာမင်းကြီးဘဂဝတာဖယားရှင်ဟာတိလနဲ့ပတ်သက်ပြီးတော့เนาะဤအကြောင်းကိုဟောတော်မူတယ်ဆိုပြီးခါထာလေးခါထာရုပ်ပြအဲ့တော့မှာရောစပင်ညောစိတ်တံပညင်းစဘာဝယံအာတာပိဝိကျထေယျထန်တိ
နောက်ထပ်တစ်ခုအရန်ပတ္တိထာဒရဏီဝါတံစပ္ပချိနာဝရပါတိမောက်တော်ဝရဒီမှာလည်းများမိတ်ဆိုတော့ဝရောဖြစ်နေဝရပါတရားရှင်ဟာတော့အချုပ်ကိုခေါ်ခဲ့တယ်တဲ့စီလေတီလာမှာပဋိဌာယတီရဲ့နရောပုပ်ကိုပါလူသည်နရဆိုတာလူကိုပြောတာနလနော်နရဆိုတာလူသည်စပ္ပညောဒီနေရာမှာစပ္ပညောစိတ်တန်တဲ့ဒီမှာပြောတော့အတိဟိတ်ပုဂ္ဂိုလ်စပ္ပညောစိတ်တန်လို့သုံးတာ။တော့အဲ့တိဟိတ်ပုဂ္ဂိုလ်ဘလို့အကျေဖွင့်သွားလဲဆိုရင်ကမ္မဇတိဟိတ်ပရိသေပညာရှိသောပုဂ္ဂိုလ်ဒီနရောပုဂ္ဂိုလ်ဒီစိတ်တန်စိတ်ပညာပင်ပင်းဆောင်ဒီနေရာမှာပင်ပင်းဆောင်ဝိပဿနာပညာကိုဘာဝေယံပွားများရာဤအာတာအာတာပီဆိုရဲအတိတ်ပဲခဏခဏသုံးတာတို့တွေအာတာပီကိုသုံးရတယ်နော်အာတာပီကကိလေသာကိုပူပန်စေတတ်သောလုံးသာကိုပူပန်စေတတ်တဲ့လုံးလားရှိတယ်နိပကောရင့်ချက်သောဘိက္ခုယဟန်ဟာသောထိုဣမံဤဝိချက်ထေဝိချက်ထေဆိုရဲအတိတ်ပဲဖြည့်ရှင်းတယ်တဲ့ဘာလို့လဲဇထန်းတိအဲ့ဂျတန်းတီရဲ့အထိတ်ကအတွင်းအပနှစ်ဝါသောတဏှာအရှုပ်ထွေးကိုကိုရင်းကပနှစ်ဝါသောတဏှာအရှုပ်ထွေးတဲ့တိလရင်းကျက်တဲ့ပုံပေါ်ပါရှုပ်နော်ရှုပ်နေတဲ့တဏှာတွေကိုရှင်းနေဆိုခန္ဓာကိုယ်မှာကိလေသာကန့်နေအဲ့ကိလေသာတွေကအတွင်းအကျဉ်းအခုစလုံးကိုဘာလို့ရတာလဲအဲရင်းကျက်တဲ့ဘိက္ခုကဖြည့်ရှင်းနေအဲ့တော့ကိလေသာတဏှာမရှိဘူးလို့ဒါဘုရားရှင်ကဟောထားတာအရန်ဤပဋိဌာတိယာဖြစ်တဲ့ဒရဏီဝဒီနေရာမှာပထဝီလို့မသုံးပဲဒရဏီဆိုတာလေညေပြင်ဝလို့ပြောတာဒရဏီညေပြင်ပါဏိနံတရဝါတို့ဤထစဤတိလာတိဒါဓမ္မမိတ်ဆွေတို့တလုံးချင်းပြန်ပြတာနော်စကားအစံတက်မှာဆက်ဆံရှိတယ်ဤဒင်းစဤတိလာတိမူလံအရင်အမြစ်ဖြစ်ဤဒါဆိုရင်သူ့ကိုပြန်လိုက်ရင်ဘဝိဓိယာကုသလာဘဝိဓိယာကုသိုလ်စီးပွားစီးပွားဤမုတ်ခင်းစီတံမုတ်ခင်းစီတံဟောအချက်အချာပေါ့เนาะအချက်အချာဖယ်နေရလေကုသိုလ်စီးပွားကုသိုလ်เนาะဒါတစ်လုံးရင်းကိုပြန်ပြရလားဒါမှမုတ်ခင်းစီတံဆိုတာတကားပေါက်ပေါ်မှာအချက်အချာပြီတဲ့စဗ္ဗကြီးနာနုစာစနေစဗ္ဗအလုံးစုံသောနုစာစနေမြတ်စွာဘုရားရှင်ရဲ့သာသနာတော်မှာယောအကျင့်သီလခံတော်သီလအစုတည်ရှိ၏ဝရညတ်တော်ပါတိမောက်ခိပါတိမောက်၌အကျုံးဝင်တော်ဘုရားရှိရဲ့လို့ပြောတာအဲ့တော့ဒါတလုံးချင်းပြန်ပြလာသူပြောချင်တဲ့အထိတ်တည်းကနော်မြတ်စွာဘုရားရှင်မှာသီလမှာတည်တဲ့နော်တိခိကမဇလို့ခေါ်တဲ့ပုဂ္ဂိုလ်တွေဟာတဲ့ဝိပဿနာပညာကိုပေါ်များတယ်။သူကရင့်ကျက်တဲ့ယဟန်ဖြစ်ခဲ့ရင်အတွင်းအပနှစ်ခုသောတဏှာအရှုပ်ထွေးတွေကိုမလုပ်နိုင်လေဖြည့်ရှင်းနိုင်တယ်။အဲ့လိုပဲသရဝါရီယာရေမာတီယာဖြစ်တယ်လို့ပဲတဲ့။ပုထုဇဉ်လူတွေကလည်းတီလာမှာတီရတယ်လို့မြတ်စွာဘုရားရှင်ကနော်ရှင်းပြတဲ့ခါမှာတီလာစီးပေါ့။အဲ့တည်းမှာတကားပေါက်မရှိပဲနဲ့ဓမ္မမိတ်ဆွေတို့ဝင်ထွက်လို့မရဘူး။တကားပေါက်ရှိမှလားအဲ့တကအရင်ဝင်ထွက်လို့ရတယ်အဲ့လိုပဲတဲ့။အဲ့တကားပေါက်မှာအချက်အချာပဲတဲ့။တရားအားလုံးရဲ့ဝင်ထွက်ဟာသီလရှိမှာ။မမိတ်ဆိုလို့တရားကျင့်တယ်တရားကျင့်တယ်ဆိုတာသီလမရှိရင်တရားမကျင့်နိုင်ဘူးတရားမရနိုင်ဘူးတဲ့အဲ့ဒါကိုသူပြောကြတာ။အဲ့တော့တကားပေါက်မှာသီလအချက်အချာရှိတယ်တဲ့။ဒါဆိုသီလလက္ခဏာပညာနဲ့ပတ်သက်ပြီးရင်ပြန်တော့မယ်ဆိုရင်အရင်ဆုံးမိလိုက်ညာမင်းအားရှင်းနာကတိကိုခေါ်တယ်တိလာပြီဥဒ္ဒတရားပြီเนาะဥဒ္ဒတရားပဲဥဒ္ဒတရားကရှိရเนาะဓမ္မမိတ်ဆွေတို့ပြောပြီးတိလာတို့တမာရီတို့ပညာတို့အဲ့လိုပဲနောက်ကဗုဒ္ဓယပခိတ
သက်ခိယတရားတွေကိုလည်းကုသိုလ်တရားလို့ပြောတယ်။ကုသိုလ်တရားတွေရဲ့အခြေခံသည်တိလပဲ။ဒါဆိုရင်တိလကိုပွားများအားထုတ်တော်မယ်ဆိုတိလရဲ့တကားပေါက်ပြီးပါလေအိန္ဒြေ၅ပါးပဲ။အဲ့အိန္ဒြေ၅ပါးကိုပွားများမှတိလရမှာလေ။အဲ့ဟာကိုအချက်ဖက်တစ်ချက်နဲ့ပြောပါလေဆိုရင်၅ချက်နဲ့ပြောရတယ်။ဒီမှာအင်္ဂလိပ် translation လေးကိုကြည့်ရင်လည်းဓမ္မမိတ်ဆွေတို့သိပါလေ။ The king said, "Why you suggest now?And by other good qualities. Huh? And by other good qualities, to which did you refer? Good contact, great kin, and faith, and perseverance, and mindfulness, and meditation. That's also what contact, kudu diyari ma tila u piyo la. Great kin so u kin u piyo la.And fakes are the vidatara, passive rank, buriya, mindfulness, the and meditation, the mari ubiola, tari alongi, all qualities, kudo dia alongi. And what is the characteristic of good contact? Eh, lakanari ublu tiamle, eh, oh, blu tiamle, ubiola kama. And,No? What is the characteristic map of good contact? The lesson of good, what makes you do? Blue team, let's come up here. Now, the same thing. Good contact is the contact. And how is enlightenment is met?One wisdom spring up in the heart. It is about the darkness is ignorant. It caused the radius of knowledge to arise.It has characteristic that it is the basis of all good quality. The five morals, faith, perseverance, mindfulness, meditation, and wisdom. The seven conditions of arahatship, self-possession, investigation or dhamma, perseverance, joy, plan, meditation, and equanimity. The bad variness of memory and broken self-the whole kind of right exertion, the force constituent vision or extraordinary power, the full stage of ascension, the eight form of spiritual emancipation, the four mood of self-concentration, and the eight state on interpretation have each and all of them good content.The observance of outward morality as they are visited. And to him who built upon the foundation, O king, all these good conditions will not decrease. Now that you mark it, give me an illustration. Give me an illustration, just looking at all those forms of animate and vegetable. Animate and vegetable are Dutiyali, Dhamma Zeroye, Penyo, Oppenman, Karohidima, Pija, Kama, Pudagan, Pijagan, Pudagan, so that they will be my English. Those forms of animate and vegetable life, which grow, develop, and mature.Do so with their act as their faces, just so does their recluse. Who is devoted in effort, develop in him the five moral power, and so on. Diniyama, and so on, may tong naidore. Ma may siro, indri nga ba? Apo ma, piyake idam lo. The five moral power, indri nga ba siye, and so on, may tong naidore. Dikalo, ma may siro, samwe ma, tapay chen siro siye. Diniyama, and so on, may tong naidore.ဣန္ဒြေ၅ပါးကိုအပြည့်အေးပြီ
ဟိုပေးရလားလို့ပေါ့ချမ်းသာခဲ့တာပေါ့เนาะအဲဆိုုံနဲ့တွားတယ် bodies of baju on the basis of baju သူကတီလာကိုပဲမိတယ်တီလာကိုပဲတီတယ်လို့ပြောရတာเนาะအင်္ဂလိပ်ငါပါနောက်တစ်ခါ give me a further illustration နောက်ထပ်ဥပမာ just okay as all the occupation ဆိုတာဒီနေရာမှာဘာကိုပြောတာလဲတီရမယ်เนาะ which involve bodily exertion အာအင်းနေအပြည့်နဲ့မြေပြင်ကိုเนาะအင်းအားသုံးပြီးတော့မှမြေပြင်ကိုအမှီပြုတာဒီနေရာမှာ occupation ဒီတိမ့်ပိုက်တယ်လို့သွားမသုံးဘူးအမှီပြုတယ်လို့သုံးထားတယ် involve bodily exertion are carried on the ultimate defenders upon the act upon the act မြေပြင်ကိုအမှီပြုပြီးတော့မှအာအင်းနဲ့လုပ်တယ်လို့ပြောတာ just so တဲ့အဲ့တိုင်းပဲ does the reckless deplot in him the five more powers ယဟန်နေကမဏအားထုတ်တဲ့ယဟန်ကလည်းတီလာကိုအမှီပြုပြီးရောတဲ့five more powers အင်ဂျင်၅ပါးကိုအမှီပြီးတော့တီးပြီးတော့နေရမယ် and so on เนาะဒီမှာမိတ်ဆွေတို့အင်ဂျင်၅ပါးရဲ့အနက်အဓိပ္ပာယ်၅မျိုးစိုးဝင်လဲသုံးလိုက်တယ် by means of virtue on the basis of virtue เนาะနောက်တစ်ခါနောက်ဥပမာ can be a state better illustration just okay as the architect ဘိတုကပညာနော်အဲ့ဒါကိုပြောလားဘိတုကတတ်ထားတဲ့ပုဂ္ဂိုလ်ဟာသူ့ရဲ့မြို့ကိုတည်ဆောက်လို့ရင်ဘာလုပ်ရမလဲအဲမြေပြင်တွေကိုစွန့်ရောက်ခလုတ်တွေကိုခုတ်ရှင်ရှင်းနေမယ်မြေတွေကိုတန်ရှင်းမယ်လမ်းစုံလမ်းကွာလမ်းတွေကောင်းအောင်လုပ်ပြီးတော့မှမြို့ကြီးကိုတည်ဆောက်တယ်အဲ့လိုပဲတီလာဆောက်ပြီးရင်လည်းလူဟာအင်ဂျင်၅ပါးကိုဟောတယ်အဲ့ဒါကိုပြောထားတာ as the architect of a steam when he wants to build one first clear the site of the town and then proceed to get rid of all the stem and tony breaks and thus made its level and only then does he lay out the street and square and cross road and marketplace and so built the city just so that the reckless deplot in himself the fine moral power and so on နော်ဓမ္မမိတ်ဆွေတို့ moral power တွေနေရာမှာအလုံး the fine moral power နေရာတွေမှာ and so on နဲ့ပဲသုံးတယ်တပိုက်ချင်းဘာသာပြန်အနေနဲ့သုံးတဲ့အခါမှာ so on နဲ့မသုံးနဲ့ဓမ္မမိတ်ဆွေတို့မသိလို့ဒီဟာကြတော့စာပိုက်ကြီးလိုက်ကိုအစေးရေးခြင်းနဲ့ဆိုရင်ထက်ကတလဲလဲမသုံးခြင်း and so on နဲ့သုံးလို့ရတယ် by means of virtue on the basis of virtue နောက်တစ်ခု can you give me one more simile ဆိုတာဒီညမှာ illustration လို့မသုံးခြင်းလို့ simile နဲ့သုံးတယ် simile ဒီလက်ပြီးလက်ပြီးပါလေ just okay as an acrobat ဆိုတာဂျွန်သမားကိုပြောလား when he wants to exhibit his skill တဲ့သူရဲ့အတတ်ပညာကိုပြတာနော် first take over the ground and proceed to get rid of all the stone and fragment of broken pottery and thus to make it smooth and only then and soft at show his trick just even so ducks the recluse deplot in himself the fine moral powers အလိုပဲဒီမမိတ်ဆွေတို့ဂျွန်းသမားကလည်းသူဂျွန်းပြဖို့အတွက်မြေပြင်ကိုဝက်ပါလို့ပါတယ်ညှိရတာကြောက်စလစ်အိုချမ်းပဲတွေပါလေအဲ့ဒါတွေကိုတန်ရှင်းပြီးမြေပြင်ကိုညှိပြီးတော့မှသူ့ရဲ့အတတ်ပညာကိုပြလို့ရတယ်တဲ့အလိုပဲဒါဆိုရင်သူကမြေပြင်ကိုညှိတီးပြီးလှုပ်ရှားရလို့ပဲတီလာကဘာမှညှိလဲ five moral power အဲ့ five moral power မှာညှိတယ် and so on ဒီမမိတ်ဆွေတို့အဲ့ five moral power ဒီ၅မျိုးကိုရွတ်မပြတော့ဘူး and so on နဲ့ဤပဲသုံးရတယ်နော် by means of virtue on the basis of virtueFor it has been said, Cyrus by the Blessed One. ဒါဆိုရင်ဖျားရှင်ကဘာသာလေးတစ်ခုပြောတယ်လေ။တီလေးပဋိဌာယဆိုတာတီလာနိုင်တည်နေပြီးတော့မှเนาะတီလာကိုတည်တဲ့ရင့်ကျက်တဲ့ပုံကဒါအတူယုတ်သဘောတရားနားလည်လို့ရှိရင်ကိလေသာအထုရှုပ်တွေအတွင်းပြင်နေ ው တဲ့ရှင်းထုတ်သလိုပဲတဲ့တီလာဟာเนาะလူတွေရဲ့စီးပွားအချက်ချာအိစီးပွားအချက်လူတွေဟာစီးပွားရှိမှာစီဘောကအချက်ချဖြစ်စလို့ပဲတီလာကတကားပေါက်နဲ့တူတယ်တဲ့တကားပေါက်ကဒီကားထားလေးကိုသုံးတာ What use the vase on which the man who works can train his head and make his wisdom grow that share the sternest bhikkhu and the sea and revel all the tangled skin of life
This is the village the creator to man. And this is the root of all increase and goodness. The starting point of all the Buddha's teaching, virtue to wit, on which true bliss depend. Where said Nagasena, Changaja net, Ila lakanati now, eh? Pongia like the Kama, Ua lakanwale. Some are really would you like the lana patebi? Tamami's little Bali and Hicho would be in the Sila lakanapina. The finale even Nagasena contend the value was the visit of the five more power. Delay a visit, delay a chicken or five more power. No English in Abare, requested for the attainment of Nibana, the eight in Ring Abao Yang, attained on Nibana, Nibana, Yang, and that other more powers were faith, perseverance, mindfulness, and meditation, which a recluse should develop in himself. Any Indian Abba or Kurina Tink told that as we Indian Abba Tinko Nine, Tilasura Yale, that's we Vastari, Praetaya, Hoti, Vinchendria, Satendria, Viriendria, Satendria, Samarendria, Vinchendria, Ukala, Vichetera, Da Skalonia, only Lama, that will be over, no, Tilo. เออธรรมะไม่สวยรู้ไอ้ดีสาบายี้โอ้โรมันโลผัดเดโรมันโลเยอะจะเอาเจียมมั้ยไอ้สาบายี้เนี่ยมาโรมันโลนี่ต้องตัวแหละคํามาพี้เยตะละนี่สิเดไอ้พี้ตะละโอ้เขียนตรงเยอะจะอย่างมั้ยแล้วดุติยาสินอ่ะดีสาบายจะไปผิดผู้ด้วยนั่นนี่กริยาฤดูตีหีบี้มาผิดละไอ้เนาะนาวเนาะฟาฟดาฤติยามั้ยไอ้เนาะนั่นนี่กริยาฤดู มาไม่สรุปแจ้งตัวทนาฤดูแจ้งมาล่ะปาลีเนี่ยดีสบายดีอูเปลี่ยนให้มาในเดียเปลี่ยนให้มาโลโลเซ่ไม่เปลี่ยนให้นะว่า practice รู้อยากไปถ้าส่วนดีสบายเกมาบลูอต้องลงนี่ต้องว่าเลย สเกลลงนี่วัดฟอร์มนี่ฟาร์มนี่อารมณ์พลวงนี่แจ้งอังกฤษสามารถวัดฟอร์มฟาร์มตรงนี้ปาลีมาจารุไคเซนนี่กริยาไคเซนนี่นาไคเซนนี่อารมณ์ธรรมะไม่สุดว่าแจ้งปีนี้ไอ้กริยาไคเซนนามะนาไคเซนนี่มากาละกาลูกาลูตรงนี้อารมณ์พลวงนี่สุดแจ้งจะปีรอมาดีสปาลีสบายสบายพิจารณาไอ้ปาลีสบายยี่โอแต่เราไปใส่ยาตีโอธรรมะไม่สุดว่าไอ้ปาลีดิชันนี่นั่งยาพับปีอะ เนี่ยมาปาลีดิชันนารีอุโพสิ่งนี้ว่าเราคงไม่ได้สักแค่ลงในที่คุณจะบอกว่าอังกฤษสากุลนี่แหละอังกฤษสาวเปลี่ยนเนี่ยสูคงไม่ได้ตรงตรงส่วนอังกฤษดิชันนารีอุนั่นตัวเว้ยปาลีดิชันนารีอุโพสิ่งนี้เด้ปาลีเนี่ยมาพิจารณาดูทำไมสุดรู้นั่นยี่ไรปะนั่นยี่เป็นกฎที่เนี่ยจะเอาอย่างไรรู้ยี่ไรยี่ได้คำว่าตัวพระมาติกะเนาะทรานียาเชนเนียธาเลยไอ้ทรานียาเชนเนียธาเลยคำว่าทรารีอุติบุตร ทำไมสุดรู้อันนั้นก็ยังเป็นกิริยาการเงินอยู่ตีอ่ะไอ้ทางการเงินกิริยาการเงินเนี่ยทำไมสุดรู้เลเวลวันดูตรีแต่เดียร์เลเวลวันมาตราดีเต็มที่ได้ตราดีอู้ลุจเจ้าเนาะลุจเจ้าสัตว์ไทยภาษาสกัดว่าลุจเจ้าเหมือนมาแต่มาบ่เนาะไอ้เนาะตัวลุจเจ้าภาษาสกัดนี่เนี่ยนะต้องพิมพ์เนี่ยมาทำไมสุดรู้ขั้นเลยต้องมาพิมพ์เองไม่ตัวละเนาะแล้วส่วนยูยูนี่เนี่ย แกที่สบายเดียวตีบีที่เป็นยาลักษณะเป็นยาตีลักษณะเป็นยาตีบีส่วนไอ้ที่ตีเด็ดที่สบายกว่ามาเป็นรูมีรูมีจัดเลยตามรูมบอกว่าเช่นเนาะNumber one answer the industrially about the sila lakna binya from milena binya ถ้าโยโย่อ่ะสิมีอะไรด่าไอ้ที่ลักษณะเป็นยาโรมันโอเย่เนี่ย English translation อยู่มีด่าถ้าแม่จะมาสื่อว่ากูพากู โอ้ยองค์สันดัสเนี่ยสี่กงมีเยลูยาเลยเฉดยาตัวเรื่องนั้นที่สบายใจแก่ยี่เดียมดูถ้าไม่ไม่ส่วนกูจะดูยี่แล้วก็นั่นมาดู translate the following passage into English ที่เป็นอะไรสบายกูอังกฤษรู้ยังเอวามีว่าข้อมหาราชาโยกาวัชโรสีแลนิสายาสีเลปริทายาเป็นเชิงเรียนนี่
Bhavedi, Satin Driyan, Vidiyan Driyan, Satin Driyan, Samarin Driyan, Pinjain Driyan. B. Ayan Praetaya, Taraniwa, Paninam, Itinsa, Mulam, Kusala, Biotia, Mokin Chitam, Savajina Nusasane, Yossi Lakanda, Wara, Padi Maukio, Tom Padi Maukio Ti. Tali Vet Mamma Sulu, I don't Tali Alon Piamiko Cholang, is me. Get Mamma Sulu, Lunale. D. Milena Pina, Milena Mia. Shinaga, you made one and you mommy, I'm ya, he did. I met Mamma Sulu, TBAO, a beat of my nest set there. Let her love way. Do let her the way that Mamma Sulu be met to let her go on, Tabby. The Mamma Sulu, a letter, not hear something while at the money. Not a car, Tila. Pina, Tinetina, Pina, ne, Tila. Pina, Pina, the Mamma Sulu. Go now, English, you know. Pinya, Weza, Weza, and Tonya. Adaso in the Mamisuru, Kanama, a ria sore. The other body for me, a ria di, toka desa, the Muria desa, Niora desa, Mega desa. Eight is a leva of thieves, the woodre, the Mamisuru, eight is a leva of Mandia, she a little tea. And Lisa, Mamieu, toka, Sayere, Anata, a sovia also at the board, and the Mamisuru, the Wari, and I do a umat hoover. My mama, me, Leo, be twenty little bit. I do a pinya and she, the mammy's ria or pissy, a lave, tapinya, lacanapinya, and I go jailo, as a type of jailo. Upago in lace at one as in grandma family. Do ye a chow ya, joy you, mammy's in the mammy's rope, no one family. The child isn't very busy, and do joy you, my two baby example, where put jail in the blue free. ถ้าพาทุเตียศีลลักษณะศีลศีลลักษณะจ้ะรอตูไอ้สัมเบงงาผู้ไปถ่าเลยไอ้สัมเบงงาผู้มานัมเบอร์ 1 เอ็งเรียนงาบ้าออกปွားลงอย่างเลยเลยเปล่าล่ะอะเราตัวน้ําไม่เลยโหลท่ําไม่ได้คําว่าตัวดุริยะอุปมาเนี่ยရှင်းပြเนาะทําไม่สิโหลดุริยะอุปมาตติยะอุปมาสรุฑะอุปมาปัสสมะอุปมาเนี่ยရှင်းทําดุริยะอุปมาดิดีซากามะปุฎากามะดีซากันปุฎากันตรวาเรียนမျိုးစေတွေတစ်ပင်တွေရဲ့မျိုးစေတွေอ่ะဖဲဟောက်ဟီပြွားတယ်ညေပြင်းဟောက်ဟီပြွား အဲ့လိုပဲမမေဆိုလို့တိလာလေအင်္ဂလိပ်ကိုကြိုက်တာကြီးဒီပါဠိ translate အတိုင်းကြီးကိုလိုက်ရေးနေကြလို့ဟုတ်လားနားလဲပို့အဲဒါပေမဲ့ ကိုယ့်ရဲ့ကာယအားပေါ့ကာယအားနဲ့လုံးတညာအားလုံးဒီမြေပြင်မှာလိုရတဲ့အတွက်အဲမြေပြင်ကိုအမိပြုသလိုပဲတိလတရားအားလုံးရဲ့သဘောဟာတိလပဲအဲ့တိလကိုအမိပြုပြီးတော့မှအင်ဂျင်ငါးပါးကိုပေါ်ရတယ်ပြောအဲ့တော့ဓမ္မမိတ်ဆိုကြိုက်သလိုကြီးအင်္ဂလိပ်စာကိုကြိုက်သလိုကြီးအစိမ်းမင်းကြိုက်သလိုကြီးအဲတပုတ်ချင်းမေးတဲ့ဟေးဆိုရင်တော့ဓမ္မမိတ်ဆိုတို့ ဒီသူကလည်းတမဒီသူကလည်းတမသူမျိုးကိုစောက်ချင်တယ်ဆိုရင်ဆုံးရောက်ခလုတ်တွေရှင်းတယ်အမိုက်တရိုက်တွေအကုန်ရှင်းတယ်မြေပြင်ကိုအမှီအများပြုတယ်လမ်းစုံလမ်းကွာမှာဒီဦးတေချာရှင်းနေတယ်အဲအဲ့လိုလုပ်တယ်လို့ပဲတီလာကိုစောက်တည်နေတယ်လို့ပါအင်ဂျင်ငါးပါးကိုပေါ်တာပဲမမငါးချက်ဒီဂျုံမာသမားဂျုံမာသမားကလည်းမြေပြင်ကိုပဲအမှီပြုပြီးတော့မှာဖားလို့ရတယ်အဲ့တော့အဓိကအားလုံးဒီမြေပြင်ကိုအမှီပြုပဲပ
သဘောတွေကိုပဲအမိပြုတယ်အဲ့လိုပဲဓမ္မမိတ်ဆွေတို့ကလည်းတိလာမြဲခြင်းကိုယ်ခန္ဓာကိုကိုယ့်ရဲ့စိတ်ကိုအမိပြုပြီးတော့မှခါလဲပါလေအိန္ဒြေ၅ပါးကိုပွားများရတယ်အဲ့တော့အိန္ဒြေ၅ပါးဒီအိန္ဒြေ၅ပါးကိုပွားများမှတိလာနော်တိလာသာရှိတယ်အဲ့ဒီတိလာရှိတဲ့သူဒီအရိယာသစ္စာ၄ပါးကိုသိတယ်နော်အဲ့အဝိုက်အဝိဇ္ဇာမှောင်တိုက်ကိုထိုးထွင်းတယ်ပေါ့သူလည်းပေါ့နော်အဲ့လိုပဲအဲ့တော့ဒီဟာဆက်ဆံနေတယ်အဲ့တော့ဓမ္မမိတ်ဆွေတို့အဲ့ဒီသဘောကိုကိုနားလည်တဲ့ဆိုရင် essay ကိုကြိုက်တယ်လို့ပြေအင်္ဂလိပ်လိုသဘောတရားနားလည်တယ်လို့ရေ translation ပေးလိုက်ရင်ဓမ္မမိတ်ဆွေတို့တိတိကျကျပြန်ဆိုပေးအဲ့ဒီဓမ္မမိတ်ဆွေတို့ဒီ translate ကြီးကိုကြည့်ရင်ဖတ်ရင်လည်းနားမလည်တဲ့အကြောင်းအရာတွေရှိရင်ပါဠိမြန်မာ dictionary ကိုသုံးပေးရမယ်ဓမ္မမိတ်ဆွေတို့ဘာသာစကားတစ်ခုကြီး dictionary ကိုအမိပြုရတယ် dictionary ကိုကြည့်မယ်သရတွေအလုံးပြန်ဖတ်မယ်ဒီစာပိုင်း၃ပိုင်းလိုက်ကိုပဲဓမ္မမိတ်ဆွေတို့ကြည်ကြည်ညံ့ညံ့ကြက်လိုက်ကျင့်လိုက်လို့ရှင်တခြားဟာတွေလည်းအလိုပဲအလားတူပဲဓမ္မမိတ်ဆွေတို့တတ်သွားနိုင်တယ်။ဒါဓမ္မမိတ်ဆွေတို့ကိုဖြန့်ဝေတဲ့ဘောပေါ့နော်။ကိုလည်းအရန်တန်နေတာဆိုတော့မတတ်ပါဘူးဓမ္မမိတ်ဆွေတို့။ဒီလိုပဲပေါ့။ကိုကပြန် share ရတဲ့ဘောပဲဓမ္မမိတ်ဆွေတို့နော်။ကိုသိထားတဲ့အရာတွေကိုပြန်မျှဝေတာ။အခုချိန်ထိလည်းသိအောင်ပြုရနေတော့ပဲဆိုတော့ဒါဓမ္မမိတ်ဆွေတို့ဒီပါဠိနဲ့ပတ်သက်ပြီးတော့မိလိန်ကပညာကိုဓမ္မမိတ်ဆွေတို့ကောင်းကောင်းကျင့်ကြင်နိုင်ပါလေ။ဒီလိုတူလက်ချပဲအဲ့ဒါကိုကြည်ကြည်ငင်းငင်းနားလည်နိုင်ပါလေလို့ဆုတောင်းရင်းနဲ့ stop here ဒီနေရာမှာရက်မယ်ဘုရားဆာစလန်တည်တယ်သိဘူးရွတ်တော့လားဒါမှမဟုတ်ရေးစရာရှိသေးတာကျေလည်းကျမ်းမှချမ်းသာပါစေသက်တော်ရရရှိပါတရားသူတရားမြတ်တွေရပါစေနေပဲရောက်ပါစေပါစေဆရာလေးတို့အားလုံးဓမ္မမိတ်ဆွေတွေအားလုံးလည်းကျမ်းမှချမ်းသာတရားသူတရားမြတ်တွေရပြီးစိတ်ချမ်းသာကိုချမ်းသာအော်စိတ်သွားတိုင်းပါလို့ဘုရားဆန္ဒပြေတာဘုရားကဘယ်လောက်ပေးရမှာလဲဘယ်လောက်ထိပေးရမှာလဲအဲ့ဒါတော့ဟုတ်တယ်လားဘုရားတလောက်1000ပဲပေးနိုင်တယ်ဘာပဲအမ်စီအာတနာစီအတူတူဘုရားသာသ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 နာစီအတူတူ